ဒီနေ့25ရက်နေ့ဧပြီလတနင်္လာနေ့ကျွန်တော်ညပိုင်းလိုက်ရှုလေးစပါပြီကျွန်တော်စောစောလေးပဲစလိုက်တာပါကျွန်တော်ဒီညနိုင်ရှင်းစင်ရပါပါနိုင်ရှင်း6ညဇက်တိုက်စင်လို့ရှိပါတယ်တင်္လာအင်္ဂါဘုဒ္ဓကျာရီပေါက်ကြစနေညအထိကျွန်တော်နိုင်ရှင်းစင်ပါပါအဲ့တော့ညခုနနေ့ရီမနေ့ခုနနေ့ထိပေါ့ဆိုတော့မနေ့ပြင်မနေ့ဆိုရင်တော့ကျွန်တော်လက်ဖြစ်မနေ့ကမော်နင်းလိုက်ပါစောသွားပါပြီမနေ့ဖြစ်မနေ့က7နိုင်ဆိုတော့ရန်ကုန်ချိန်ညနေ2နိုင်ခွဲမှာမနေ့ဖြစ်ရန်ကုန်ချိန်ညနေ2နိုင်နဲ့2နိုင်ခွဲကြားထဲမှာကျွန်တော်မနေ့ဖြစ်မနေ့မော်နင်းလိုက်ရှိုးတွေစပါပြီအဲ့တော့ကျွန်တော် night shift စရင်မနေ့မော်နင်းရှိုးတွေစောပါပြီအဲ့တော့နောက်6ရက်ကကျွန်တော်မနေ့ပိုင်းရှိုးတွေကရန်ကုန်ချိန်ညနေ2နိုင်နဲ့2နိုင်ခွဲကြားမှာစပါပါညနေရှိုးတွေကတော့ကျွန်တော်အိယာနိုးတဲ့ပုံမျိုးဒီမှာပေါ့ရန်ကုန်ချိန်ည9နာရီဖြစ်မယ်ရန်ကုန်ချိန်ည10နာရီဖြစ်မယ်လူစီမုံည9နာရီဖြစ်မယ်အဲ့ဒါတော့မသေးကြဘူးကျွန်တော်အိယာပေါ်နိုးတဲ့ပုံမှာမူတည်ပြီးတော့စပါပါအဲ့တော့ကျွန်တော် night shift 6ညဇက်တိုက်လုပ်ဖို့ရှိပါတယ်နေ့လည်းကောင်းသွားပါပြီအားလုံးမင်္ဂလာပါတော်ပါလေပြည်တနေပြောမနေရတယ်ယူရတာပေါ့ဒီနေရာတော့အကောင်းဆုံးပဲအလင်းမောင်လည်းကောင်းတယ်နောက်ခံ background လည်းကောင်းတယ်ပြောရတာလည်းအဆင်ပြေတာပေါ့အားလုံးမင်္ဂလာပါ1992ခုနှစ်လောက်မှာရှိတဲ့ရုပ်ရှင်ကားတကားအကြောင်းလေးကိုကျွန်တော်စပြောကြည့်အမေ sorry ပါတာဒီအလုံးနဲ့တော့မဆိုင်ဘူး။ဒါပေမဲ့အကြောင်းအရာလေးတခုပြောစရာရှိလို့ပါ။ This is instance. ဆိုတော့ကအလုံးမှမကြလာမသိဘူး။ကျွန်တော် discussion နဲ့စားတာပေါ့။ This is instance. Sharon Stone ကပါ။ဘာကွေး92ခုနှစ်မှာကျွန်တော်ဒီမှာ Wikipedia Wikipedia နဲ့ရှာလာပါလေ။1992ခုနှစ်မှာရုပ်တည်ထားတာ1992ခုနှစ်မတ်လ18ရက်နေ့မှာရုပ်တည်ထားတဲ့ကားပါ This is instantly အလုံးမှမိကြလာမသိဘူးရှာရွန်စတုန်ကဇလန်ကဒီရှာရွန်စတုန်နဲ့မိုက်ကယ်ဒေါက်ဂလတ်စ်နဲ့မင်းသားကရဲတဲ့နောက်ပေါ့ရဲဒီရဲထောက်လိုက်ရင်ပေါ့ဆာဖရန်စစ္စကိုမြို့ကဒီလူသတ်မှုစုံစမ်းတဲ့ရဲအရာရှိပေါ့သူကရော့စတာတရားဒီလူသတ်မှုနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးတာလीအဲမှာသူရဲ့အမျိုးသမီးပေါ့ဇာတ်ဆရာမပဲပေါ့သူဒီစုံစမ်းစစ်ဆေးတဲ့အခန်းလေးပြတယ်ကားပါရုပ်ရှင်နာမည်က business instinct အဲ့ဒီရုပ်ရှင်ကအလုံးဖတ်ပြီးကြလာပြီမတ်လ18ရက်နေ့မှာ1992ခုမတ်လ18ရက်နေ့မှာ loss engine တွေမှာစပြတယ်မတ်လ20ရက်နေ့မှာ1992ခုနေ့ United States မှာပြတယ်မေလ10ရက်နေ့မှာပြည်သိနဲ့ UK မှာပြတယ် business instinct Sharon Stone ကပါအလုံးဖတ်ပြီးကြလာမသိပါဘူးသူကကျွန်တော်တို့လည်းအဲ့ဒီချိန်ကတော့ဒါဘယ်လိုလဲခုတီတီကြီးကြရတာပေါ့နော်ဒီကကဒီစုံစမ်းစစ်ဆေးတော့ဒီမင်းသမီးကဒါလူတတ်မှုတရားခံတန်တရားရှိသူနဲ့သူ့ကိုစစ်ဆေးတာပေါ့စစ်ဆေးတော့ရေးစုံတော့ကဒါစစ်ဆေးတဲ့အခန်းလေးပြတဲ့အချိန်မှာဒီအမင်းမင်းသမီးရဲ့နေပုံထိုင်ပုံကိုကြည့်ပြီးတော့ကဘာကြော်တာလေဒီကြောင်းလေးကျွန်တော်ဒီနေ့တင်ပြပါပါနောက်တစ်ခုကမနေ့ကအမေရိကန်
နိုင်ငံရေးဝန်ကြီးနဲ့ကာကွယ်ဝန်ကြီးကယူကရိန်းကိုသွားခဲ့ပါပြီ။ယူကရိန်းမှာလည်းယူကရိန်းအစိုးရနဲ့တွေ့ဆုံဆွေးနွေးပွဲတွေလုပ်ခဲ့ပြီးတော့သူတို့အမေရိကန်အစိုးရကဒေါ်လာတန်300ထပ်ပြီးကူညီမယ်ဒေါ်လာတန်900ကျော်ထပ်ကူညီမယ်ဆိုတဲ့အာမခံချက်တွေပေးသွားပါတယ်။အဲမှာယူကရိန်းအစိုးရဖွဲ့တဲ့သမ္မတဝန်ကြီးချုပ်ဒုတိယဝန်ကြီးချုပ်နိုင်ငံရေးဝန်ကြီးစစ်ဦးစီးချုပ်တွေနဲ့အားလုံးတွေ့ဆုံသွားပါတယ်။သူတို့ဒီကာကွယ်ရေးဝန်ကြီးအော့စတင်ဆိုရတာစစ်ဘက်ကယူကရိန်းဘက်ကစစ်ဘက်ကခေါင်းဆောင်များနဲ့ပြုတ်ဖက်ပြီးတော့နှုတ်ဆက်တဲ့အဆင့်တီတောက်ဖြစ်ပါတယ်ပြောချင်တာကသူတို့တောက်လျှောက်ဆက်သွယ်ရှိနေတာဖြစ်တယ်လူချင်းတွေ့ကြတာပေါ့အဲ့တော့အမေရိကန်ကာကွယ်ရေးဝန်ကြီးကခတိပေးသွားပါတယ်ဒီစစ်ပွဲကိုငါတို့နိုင်အောင်တိုက်မယ်တဲ့ခတိပေးသွားပါတယ်အဲ့တော့အဲ့ဒါကယူကရိန်းကနိုင်မှာတဲ့အဲ့တော့ကာကွယ်ဝန်ကြီးကနိုင်အောင်တိုက်မယ်လို့ပြည်ပေးသွားပြီးဆိုရင်နိုင်အောင်တိုက်ဖို့အတွက်သူတို့ပြင်ဆင်စရာရှိတာတွေထောက်ပံ့တာတွေစီမဟာပြူပါတွေဒါထည့်လုပ်ပေးရတော့မှာလေဟိုနှုတ်ကတိပဲဟုတ်တော့မလဲလက်တွေ့နိုင်အောင်သူလုပ်ပေးရတော့မှာပေါ့အဲ့ဒီတွေ့သူတို့ဒီပြင်ဆင်မှုတွေလုပ်တာပေါ့ဒီနောက်ဆုံးသတင်းများအရဆိုရင်ဟိုက short range လို့ခေါ်တဲ့တာတူပေါ့ဒီ9မိုင်3မိုင်5မိုင်10မိုင်အတွင်းအမြောက်တွေအဓိကကဟိုယူကရိန်းရဲ့အခုစစ်စင်ရေးကဒီအမြောက်တွေကအဓိကအရေးကြီးတဲ့အခက်အခဲတွေမှာပါနေပြီအဲ့တော့ရုရှားကတစ်ဖက်သက်အမြောက်တွေနဲ့ပြစ်နေတာဖြစ်တဲ့အတွက်ဒီဘက်ကလည်းအမြောက်တွေနဲ့ပြန်ပြစ်ပါလေအဲ့တော့မိုင်ဒူပေါ့မိုင်ဒူအနေနဲ့ဒီ9မိုင်10မိုင်မိုင်20ကနေအမြောက်တွေနဲ့ပြစ်ကြမယ်ပြီးတော့တာလက်လို့ခေါ်မယ်မိုင်100မိုင်200တွေပြစ်ကြမယ်မိုင်90တွေပြစ်ကြမယ်ပေါ့အဲ့တော့သူတို့ရဲ့စစ်စေးမဟာဗျူဟာရရုရှားဘက်ကဒီယူကရိန်းဘက်ကပေါ့ယူကရိန်းစစ်တပ်ကရုရှားနေမြေတွေကိုပါအမြောက်တွေနဲ့ပြစ်ဖို့အတွက်အစီအစဉ်တွေပါလာပြီဥပမာအခုသူတို့ဖြစ်နေတဲ့ Eastern နေရာကစစ်ပွဲဖြစ်နေတဲ့ Donbass ဒေသကရုရှားနေစနဲ့ဆိုမိုင်90လောက်ပဲဝေးတာအဲ့တော့ရုရှားနေမြေတွေမှာရှိတဲ့မိုင်90မိုင်80လောက်မှာရှိတဲ့နေရာတွေကိုလည်းသူတို့ပြန်ပြစ်ဖို့အတွက်သူတို့လုပ်နေကြပြီပေါ့အဲ့တော့သူပြစ်ကိုပြစ်ပြတော့မယ်သဘောမျိုးရှိပါတယ်အဲ့တော့အဲ့ဒီအတွက်သူတို့ပြင်ဆင်မှုတွေလုပ်ထားပြီးဖြစ်တဲ့အတွက်ဒီသူကနိုင်မယ်လို့အမေရိကန်ကာကွယ်ဝန်ကြီးကပြောဆိုသွားတာပေါ့သူကတိပေးခဲ့တာပေါ့အဲ့တော့အမေရိကန်နိုင်ငံရေးဝန်ကြီးနဲ့ကာကွယ်ဝန်ကြီးကယူကရိန်းကိုကိုယ်တိုင်ကိုရောက်သွားပြီးတော့ဆွေးနွေးပွဲတွေလုပ်ခဲ့ပြီးတာပေါ့ပြီးတော့အားလုံးပြောနေကြတဲ့အတိုင်းပဲဒီစည်ရည်အကူအညီတွေလက်နက်တွေဒုံးကျည်တွေအကြံအစင်မြင်ဤပညာလက်နက်တွေတင့်ကားတွေလိမ့်ပြန်နေပေါ့အဲ့ဒီအစားဥရောပကယူကရိန်းကိုထောက်ပံ့ဖို့ပေါ့နော်ဒီသူတို့အများကြီးဝိုင်းလိလှုပ်ဆောင်ပေးနေကြတာဦးလေတွေ့ကြရတာအဲ့တော့အမေရိကန်ကာကွယ်ရေးဝန်ကြီးကယူကရိန်းနိုင်မယ်လို့ကြွေးကြော်သွားတာခရီးပေးသွားတာအတိတ်ပဲကဖေဖော်ဝါရီလ24ရက်နေ့မတိုင်ခင် International Border နိုင်ငံတကာနေဆက်မြင်အတိုင်းရုရှားတပ်တွေပြန်ရုတ်ပေးရမယ်အရှားတပ်တွေဘယ်မျိုးကမှသိမ့်ပိုက်ထားလို့မရဘူးဆိုတဲ့အတိတ်ပဲကိုဖော်ဆောင်တာအဲဆိုရင်ဒီစစ်ပွဲမှာရုရှားရထားတဲ့မြို့တွေအလုံးကိုယူကရိန်းကပြန်လဲသိမ့်ပိုက်မယ်ဆိုတဲ့ဒီဘောကိုပေါ်ဆောင်တာပါ။အခုတော့ကျွန်တော်တို့စောင့်ကြည့်ရမှာပေါ့။တခါရုရှားဘက်ကဒီ land line ပေါ့နော်။ရုရှား main land နဲ့ဒီ Crimea ကိုတိုက်ဆက်သွင်းမယ်။ဒီ land line ရဖို့အတွက်လည်းဒီတောင်ပိုင်းမြို့တွေကိုမရရဖို့ပါဝင်သူတို့ကတင်ထားခြင်းတဲ့အနေထားရှိတယ်။ပြီးတော့custom ဆိုရရေနောက်တစ်ခုက Odessa ကိုပါတင်ပြီးတော့ဒီ motorway ကြီးသွားခြင်းတဲ့ယူချက်ရှိတယ်။အပြင်မှာအမေရိကန်ဘက်ကတော့အင်းနေမြေတွေမပေးဘူးပြန်တိုက်မယ်ဆိုတဲ့အနေအထားမျိုးဖြစ်နေတယ်အဲ့တော့
ယူကရိန်းကိုလက်နက်ထောက်ပံ့ရေးကအဓိကလမ်းကြောင်းဖြစ်နေတယ်။ပိုလန်ရဲ့ဆလိုဗကီးယားရဲ့တခြားနိုင်ငံတွေကသူတို့နေမြေတွေကိုပေးသွင်းပြီးယူကရိန်းနိုင်ငံကိုလက်နက်ထောက်ပံ့ရေးလမ်းကြောင်းတွေအကြီးကျယ်လုပ်ပေးနေတယ်။ဟန်ဂေးရီနိုင်ငံကတော့သူတို့နိုင်ငံကိုအထုံးချခွင့်မပေးဘူး။အခုဟန်ဂေးရီမှာနိုင်သွားတဲ့လက်ရှိအစိုးရကလက်ရရင်းပြီးတော့ပူတင်ကိုထောက်ခံနေတဲ့အစိုးရဖြစ်နေတယ်။အဲကြောင့်ဟန်ဂေးရီကသူ့နေမျိုးကိုတုံချခွင့်မပြုဘူးသူ့နေမျိုးကိုဒီစစ်လက်နက်ပစ္စည်းတွေပေါ့ထောက်ပံ့ရေးလမ်းကြောင်းကိုအုံချခွင့်မပြုဘူးလို့ပြောတယ်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ဒီ NATO အင်အားနိုင်ငံ30ရဲ့စီးရင်အင်အားစီးပွားရေးအင်အားနှီးပညာအင်အားများ ਨੇ စုပေါင်းပြီးတော့ဒီစစ်ပွဲကြီးကိုနိုင်အောင်ဝိုင်းတိုက်မယ်ဆိုတဲ့ဆုံးဖြတ်ချက်ကတော့ကြားထားပြီးသားပဲလို့ပြောတယ်ဒါကြောင့်လေအမေရိကန်ကဥဆောင်ပြီးတော့အမေရိကန်ရဲ့ဒေါ်လာတန်း900ကျော်ကို NATO ကိုပေးတာပြီးတော့တန်း300ကိုကြတော့ဒီယူကရိန်းအစိုးရလက်ထက်ကိုပေးလိုက်တာယူကရိန်းအစိုးရသုံးဖို့ဒေါ်လာတန်း100ကျော်ကတော့မြို့နယ်အစိုးရယူကရိန်းရဲ့မြို့နယ်အစိုးရတွေကိုထုတ်ပေးတာသူတို့လိုတာတွေသုံးဖို့ပေါ့အဲ့တော့အမေရိကန်နိုင်ငံကဘီလျံတွေအမြောက်များအကုန်ကြခံပြီးတော့လုပ်ပေးနေတာပေါ့အဲ့ဒါကိုလေကတိကဘအနေနဲ့လာရောက်ပြီးတော့လူကိုယ်တိုင်လာပြီးတော့အမခံတာပေါ့အဲ့တော့ဒီမဟာပြည်ဝါတွေနေပြည်ဝါတွေဒါတွေအားလုံးကနောက်မှာလောလောဆယ်ဖြစ်နေတာကိုအရင်ဆိုင်ဖို့အရေးကြီးတာအဲ့တော့ဒီလောလောဆယ်ဖြစ်နေတာကိုအရင်ဆိုင်ဖို့အရေးကြီးတာဖြစ်တဲ့အတွက်လက်ရှိအနေထားကိုပဲလုပ်ရတာတခါမနေ့ကဒီOrthodox ပေါ့နော် Orthodox Christian ရဲ့ Easter ကမနေ့မှဖြစ်တာမနေ့ကမှကျင်းပတာအဲ့တော့ Ukraine နဲ့ Russia ကလည်း Orthodox Christian တွေဖြစ်တဲ့အတွက်ဒါတို့ရဲ့မနေ့က Easter ခမ်းနားမှာလဲ Ukraine ဘက်ကသမ္မတကြီးကတို့ Easter လို့တို့နေ့မှာတော့ Russia ကပုံကျဲနေတုံးပဲခလီးငယ်တွေကိုတတ်ဖြတ်နေတုံးပဲဆိုပြီးတော့ကျွန်တော်ဒီစနေနေ့ကအဲ့ဒါကိုလည်းအပြစ်တင်ပြောဆိုပါတယ်ပါသာကြီးဒီလောက်အရေးကြီးတဲ့အနေမှာတော့ပူတင်ကလူတက်နေတာပေါ့အဲ့တော့ပူတင်ရဲ့အနေထားကိုသုံးသပ်ကြတာပထမနေ့မာရီယာပူကိုနိုင်နေပေါ့နော်မာရီယာပူကိုနိုင်နေဆိုပြီးတော့ပူတင်ကိုပူတင်ရဲ့ရုရှားရဲ့ကာကွယ်ဝန်ကြီးကဒီစပွဲပေါ်မှာ face to face အစီရင်ခံတဲ့အချိန်မှာပူတင်ရဲ့မျက်နှာတွေရှုံ့မဲ့နေတယ်တခါမနေ့ကစနေနေ့ကသူတို့ဒီအီစာအခမ်းအနားမှာသူတို့ဒီ Orthodox Christian ဘုရားကျောင်းမှာပူတင်အနေအားဘုရားရှိခိုးတဲ့အချိန်မှာရုရှားတယ်လီဗီရှင်းကပြတဲ့အချိန်မှာပူတင်ကသူတို့ပါဇက်ကိုတစ်ချိန်လုံးကိုက်နေတယ်အဲ့လိုမျိုးကြီးကိုက်နေတာတွေ့ရတယ်ဒီနှစ်ချက်ကိုကြည့်ပြီးတော့ဒီဘက်အနောက်နိုင်ငံပညာရှင်များကတော့ပူတင်ရဲ့ကျမ်းမာကြီးကိုစိုးရိမ်ပူတင်ရဲ့ကျမ်းမာကြီးကိုစဉ်းစားနေကြတယ်ပေါ့ပြောချင်တာကပူတင်ကသူတကယ်ရှုံးနေပြီဖြစ်တဲ့အတွက်သူ့ရဲ့ခန္ဓာကိုယ်အနေထားများအရာပြနေတယ်ဆိုတာမျိုးကိုဒါဒီဘက်က body language ပညာရှင်တွေကတော့သုံးသပ်ကြတာပေါ့တချို့ကလည်းပါကင်ဆာယောဂလိုဟာမျိုးပေါ့နော်တုံ့ချိနေတဲ့ယောဂမျိုးများခံစားနေရပြီလားဒီလိုပေါ့ဒါတွေကတော့ကောလာဟာလာအနေနဲ့ပူတင်ရဲ့ထွက်လာတဲ့ရုပ်ထွက်ကိုကြည့်ပြီးတော့ဝေဖန်နေကြတာပေါ့။ဒါလည်းနောက်ထပ်ဘုဒ္ဓတာတစ်ခုပေါ့။တခါကာဝေးကျွမ်းကျင်သူတွေအမေရိကန်နိုင်ငံရဲ့ဒီစီအူစီတယောက်ဖြစ်ခဲ့ဘူးဥရောပမှာစီအူစီတယောက်ဖြစ်ခဲ့သူတယောက်ကသုံးသပ်တာကတော့ပူတင်ကယူတိုနေတယ်လို့တော့မဟုတ်ဘူး။သူရဲ့ဆုံးရှုံးမှုတွေနဲ့သူရဲ့အမှန်တိုင်းမှုတော့သူတွက်ချက်နိုင်တယ်။အဲ့ဒီထဲမှာမှဒီ new girl နဲ့သုံးတာမသုံးတာကိုသူသိနိုင်တယ်။သူရဲ့လောက်ရက်ကသူ့နိုင်ငံကိုပျက်စီးမဲ့လောက်ရက်မျိုးအထူးသဖြင့် new girl နဲ့ထုတ်သုံးလိုက်ရင်သူ့နိုင်ငံလည်းပျက်စီးသွားတာမျိုးကိုတော့သူရွေးချယ်မယ်မဟုတ်ဘူးလို့တော့ခံမှန်းကြတာပေါ့။ပြီးတော့အမေရိကန်ကာကွယ်ရေးဝန်ကြီး Austin ရဲ့နိုင်အောင်တိုက်မယ်ဆိုတဲ့မနေ့ကယူကရိန်းမှာပြောကြားချက်ကဒါတုတ်တက်မှုပဲပေါ့။အမေရိကန်နိုင်ငံကဒီလိုဂတိပေးပြီးဆိုရင်အဲ့ဒီဂတိနောက်ကမှနိုင်အောင်တိုက်မယ်ပြူပါတယ်နိုင်အောင်တိုက်မယ်ထောက်ပံ့မှုတွေပါလာပြီပေါ့ဒ
ဒါဒီယူကရိန်းအစိုးရအတွက်ကောအလုံးအတွက်လည်းဒီအနောက်နိုင်ငံများအတွက်လည်းအင်အားတစ်ခုပဲပေါ့ပြောချင်တာကနေတိုးရှိတယ်ဒီအနောက်အစိုးရှိတယ်သူတို့ဒီနိုင်အောင်တိုက်မယ်လို့ဆုံးဖြတ်ထားပြီးနိုင်ခြင်းစိတ်ရှိပြီးဆိုရင်နိုင်အောင်လုပ်တော့မှာပေါ့ဒါကြောင့်ကျွန်တော်တော်လိုင်းကြီးမှာကျွန်တော်အမြဲပြောနေတာကျွန်တော်တို့ဒီနိုင်ခြင်းစိတ်ရှိဖို့လို့တဲ့နိုင်အောင်တိုက်မယ်ဆိုတဲ့ဆုံးဖြတ်ချက်ရှိတယ်ဆိုရင်ကျွန်တော်တို့ဒီနိုင်အောင်တိုက်မှာပေါ့နိုင်အောင်တိုက်မယ်နည်းပြပါဘူးရှာဖွေမှာပေါ့စတဲ့ကကိုကနိုင်အောင်တိုက်ချင်တာစတဲ့ကဆယ်တန်းဆံပွဲကြီးကိုအောင်အောင်ပြင်ချင်တာစတဲ့က6ပါသာထွက်အောင်လုပ်ချင်တာစတဲ့ကဆရာဝန်အင်ဂျင်နီယာဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်ရှိမှဖြစ်မှာလေအဲ့ဒါငါလို့ဆရာရှိတာလုပ်လိုက်တာပဲအခြေတန်တော့ရရင်ကောင်းမယ်မရောက်ဒါမျိုးကိစ္စတက်စာရင်ဒီမက်ချက်ရွယ်ချက်ထားပြီးကြိုးစားတာပေါ့တချို့တွေကငယ်ငယ်လေးကဆင်းရဲဒုက္ခရောက်လာတဲ့အခါမှာသူတို့ကပတ်စံရဲ့တန်ဖိုးကိုတီးပြီးတော့လူဘဝမှာကြိုးစားတယ်ပတ်စံကိုတန်ဖိုးထားတယ်စုဆောင်တဲ့လူတွေကလူလက်တန်ပတ်ရောက်သွားတဲ့ခါကျရင်အောင်မြင်တဲ့စီးပွားရေးသမားတွေနဲ့ချမ်းသာသွားကြတာလေကျွန်တော်တို့အတိုင်းဝိုင်းမှာအများကြီးပဲပြောချင်တာကသူ့ရဲ့ commitment ကိုကအတို့ဒီငွေရဲ့တန်ဖိုးငွေရဲ့ဒုက္ခကိုသူတို့သိတဲ့အတွက်ပတ်စံကိုတန်ဖိုးထားတယ်ငွေကိုချစ်ချစ်ပါအောင်စုပြီးတော့ရတဲ့ပတ်စံကနေဒီချမ်းသာအောင်လုပ်မယ်ဆိုတဲ့စိတ်ဓာတ်ကနေပြီးတော့ဒီအမှန်တကယ်ကြီးပွားချမ်းသာသွားတဲ့လူတွေလည်းအများကြီးပဲလीပြောချင်တာက commitment ပဲ commitment တဲ့ကိုယ့်ရဲ့ရည်မှန်းချက်ပဲပေါ့နိုင်ခြင်းစိတ်ရှိတယ်ချမ်းသာခြင်းစိတ်ရှိတယ်ငွေကိုတန်ဖိုးထားတတ်တယ်ငွေကိုစုဆောင်တတ်တယ်ငွေကိုမဖြုံးတီးဘူးဒီလိုစိတ်ကနေပြီးတော့တစတစလောဘလည်းပါတော့ပေါ့နော်စူးစမ်းမှုလည်းပါမယ်သူ့ရဲ့အရေးချင်းလည်းပါမယ်ဒါတွေအားလုံးနဲ့ပေါင်းတဲ့အချိန်မှာကြီးပွားချမ်းသာကြတဲ့ဒီသဘောတရားပဲနိုင်ခြင်းစိတ်ဆိုတာနိုင်ခြင်းစိတ်ရှိမှနိုင်မဲ့လမ်းကြောင်းကိုရှာဖွေမှာနိုင်ခြင်းစိတ်ရှိတာဥပမာကိုကဟိုဒီမကျေနပ်လို့ဆန္ဒပြတယ်နိုင်မလားမသိဘူးမနိုင်ဘူးလားမသိဘူးသူတို့ကအင်အားကြီးတယ်ဆိုတဲ့စိတ်သက်ကိုထားလိုက်တဲ့အခါကိုကရှုံးသွားပြီအဲ့လိုမျိုးစိတ်သက်ပုံစံဖြစ်အောင်လေသူတို့ကဝါဒပြန်လာတာဒါကြောင့်လေသူတို့ကကာလုံခေါ်ပါလားကာလုံခေါ်ပါလားအာနာသိမ့်လိုက်ပညာပေးလိုက်အဲ့ဒီဒီတော့ထောင်းနေတာဒီအနီဒီကိုဖြင်းလိုက်ပြလိုက်သူတို့ကအာနာသိမ့်လိုက်ပြီးကာလုံကိုခေါ်လိုက်ပြီးဆိုတာနဲ့မြန်မာနိုင်ငံမှာပြီးသွားပြီပြောချင်တာကသူတို့ဘက်ကနှိမ်နှိမ်နိုင်ပြီသူတို့ကဖမ်းဆီးလိုက်နိုင်ပြီထိတ်လိုက်နိုင်ပြီညင်ကိုပြပြသွားပြီဒါကသူတို့ရဲ့ commitment သူတို့ဘက်ကရည်တည်ချက်ဒါကြောင့်အဲ့ဒါကိုအားကိုးတဲ့နိုင်ငံရေးပါတီတွေအလုံးမှတ်မိပါလိမ့်မယ်ဒေါ်ဆန်းစုကြည်အစိုးရလက်ထက်မှာကာလုံခေါ်လိုက်ပါလားကာလုံမခေါ်သေးဘူးလားကာလုံခေါ်လိုက်ပါလားနောက်သူတို့ဘက်ကထောက်ခံနေတဲ့အရာရှိဟောင်းလေးကာလုံခေါ်လိုက်လေကာလုံလုပ်လိုက်ပါလားဘာလို့ကာလုံးမခေါ်ရလဲပြောချင်တာအာနာသိမ့်လိုက်ပြီအာနာသိမ့်လိုက်ပြီအာနာသိမ့်လိုက်ပါလားအာနာသိမ့်လိုက်ပြီဆိုရင်ပြပြသွားပြီဘာဖြစ်လို့လဲသူတို့အခုလိုပဲလုပ်တော့မှာလीပြက်ခတ်မယ်ဖန်ဆီးမယ်နှိမ်နင်းမယ်အညိုတကြီးနဲ့ကိုအကုန်လုံးကိုလိုက်ဖြတ်စီမှာအဲ့ဒါဆိုငါတို့နိုင်ပြီနိုင်နေရပါလားမပြောနဲ့ပြောချင်တာကအဲ့ဒီလူတွေအားလုံးကတိုင်းပြည်နေနေနေတာဖြစ်အောင်မြောက်ပြေးခဲ့ကြတာကာလုံးခေါ်လိုက်လीကာလုံးခေါ်လိုက်ကြပါလားအဲ့ဒီကာလုံခေါ်လိုက်ပါလားကာလုံခေါ်လိုက်ပါလားပြောခဲ့တဲ့လူတွေပဲအခုငင်းငင်းဆူနေပွဲလုပ်ပေးဖို့ဂျားရီကနေညှိနှိုင်းနေကြတဲ့လူတွေဖြစ်နေတယ်ဘလောက်အံ့ဩစရာကောင်းလဲနော်ကာလုံခေါ်လိုက်ပါလားကာလုံခေါ်လိုက်ပါလားတိတ်လိုက်ပါလားပြောခဲ့တဲ့လူတွေပြောချင်တာကစစ်တပ်အာဏာသိမ်းမှုတွေအားပေးခဲ့တဲ့လူတွေတိုင်းပြည်ကိုယနေ့အနေထားပြည်သူတွေအမြောက်များပျက်စီးဆုံးရှုံးမိရှုခံရဖို့ပျက်စီးခံရဖို့လူတွေနိုင်ငံကြီးဆင်းရဲမွဲတေဖြစ်သွားဖို့နိုင်ငံကြီးကမောက်ကမဖြစ်သွားဖို့အားပေးခဲ့တဲ့လူတွေအားမြောက်ခဲ့တဲ့လူတွေကအဲ့ဒီလူတွေပဲဒီနေ့ငင်းငယ်လုတ်လိုက်ပါလားငင်းချင်းလုတ်လိုက်ပါလားငင်းချင်းလုတ်လိုက်ပါလားပြောနေကြတာအဲ့တော့အဲ့ဒါကိုကြည့်ပြီးတော့ဒီဘက်ကရှိတဲ့လူတွေကဟာကာလူခေါ်လိုက်စစ်တဲ့ရတဲ့ငါတို့သွားပါပြီငါတို့သွားပြီငါတို့အဲ့ဒါမျိုးစိတ်နဲ့သွားလိုက်ရင်ငကိုရဲရှုံးမှာပြောချင်တာကနိုင်မှာကြိုက်တဲ့လူလားငါတို့နိုင်အောင်တိုက်မှာအဲ့တော့နိုင်အောင်တိုက်မှာဖြစ်တဲ့အတွက်ငင်းငယ်လုတ်လို့မရဘူးဆွေးနွေးလို့မရဘူးရှော့ပေးလို့မရဘူးဘာလို့ဟောတော့ပြရတာပဲနိုင်အောင်တိုက်မှာနိုင်အောင်တိုက်မှာဖြစ်တယ်သူတို့လည်းနိုင်ကြည်လို့အနိုင်ယူပြီးကာလုံခေါ်တာနိုင်ကြည်လို့အနိုင်ယူပြီးတော့အနာယူလိုက်တာကိုကလည်းနိုင်ကြည်နိုင်ကြည်နဲ့ level ညှိရမှာဒီသဘောတရားပဲယူကရိန်းမှာလည်းဒီပြဿနာပဲယူကရိန်းကပြောတာသူ့နိုင်ငံသူ့မျိုးတွေပြန်လူချင်းတယ်ဆိုရင်ပူတင်ကသွားငင်းချင်းသွားခေါ်နေလို့ရမလားပူတင်ကိုငင်းချင်းလှုပ်ပါလို့သွားပြောနေလို့ရမလားပူတင်ကန့်လန့်တဲ့ငင်းချင်းတွေသွားယူလို့ရမလားနဂူရဲကပူတေကငင်းချင်းကြီးလုံးချင်မှာတော့2014ပရိုင်မီယာကိုတင်ထားတဲ့ဒွန်ဘက်စကေသားကိုသူညှိနှိုင်းပြီးလုံးမှာပေါ့သူကလူယူတဲ့လူလေသူလိုချင်တဲ့ငင်းချင်းကြီးက
तू लो जिना हो याजू में याजू भी तो आ मेरे वाल लक है यामें तो बहुत हुआ में लक कौन ये यामें तू को यस लो आ मेरे सूर्य जिंग जाए लो जिना तू ये अल्लो को लाइ में जिंग जाए को लो जिना अम्मा ने यागो लाइ में तू मैं ये अल्लो को लाइ में जिंग जाए महोबू तू टीशी बोट है तू यटी बोट है तू टीमे बोट है तू आनाशी बोट है तू यूक्रेन ने मेरे को या बोट है यूक्रेन पे का जिंग जाए लो बिलो ऐरा तो बहुत हुए यामें नेंगा ने कहा ले ऐरा वो अति मैं भी हुए यामें तू का यूक्रेन ने मेरे को तेरी बिलो ठाको लुला दे नेंगा जिंग जामें तू तू ले आओ मत तू मैं कैसा हो कुल तो मैं कहा अब आओ नेंगा ने कहा मैंने ठोका ने पुतिन लोडा मैंने तो बिलो ठोका भी या मैं मैं जिंग जाए को लो चिना ऐरा मैं तैं ये तो मैं डिप्लोमेसी को लो चिना तो नेगा मैं बिलो जिंग जाए सोरा तू जिंग जाए को लखन लाई डाने तू टीसी ने मेरे को अति मैं भी उड़ा ไอ้ตรงนั้นมันจะโน้ตดีเนี่ยมาโมเรลี่อันยันจีปาร์เลยดีเนี่ยยังยังกูเล็กขนาดไหนด่านเนี่ยตุ้ดีสิเนี่ยมึงกูเล็กขนาดตุ้อกูอันอายุดารากูเล็กขนาดตุ้รู้เชี่ยวนั่นยังกูอกชดอมากูเล็กขนาดไหนด่าเล็กขนาดนี้มาตุ้เอาเด็กกูเว้นนะไอ้สิ่งที่อากูตุ้ยดีสิเนี่ยมึงกูเล็กขนาดไหนจีไอ้สิ่งที่อากูเล็กขนาดจีมั่วบุเพราะฉะนั้นการตรวจเจ็บป่าเมยูเข้าไปกูตัวบุตรกูส่วนนี้นี่จะได้ลูดีอาลงดีตรวจอุลสิติเช่นนี้ละตรวจที่สามเมอันนั้นแกมีมาในงานกูมีนิพพานสิ่งเมลงส่งทิ้งทิ้งเมกิสาอาณาเชียงวาราจีที่ทำเมกิสากูตัวบอดูเรศูเรนี่เนี่ยตรวจเย่ลงงานเสียมากูว่าแต่เท่าเดียวเว้นป่าไปทำไปสิเดมีมาในงานเอพีเนี่ยพี่ตุ้มยายลูเจเนพี่กูชาบีเดส่วนนี้ไม่มาบุชาบีเมยูเข้าไปมาบุชาบีเมเนียนเนียนยังไม่บุไอ้เจ้าเจเน่ปูตินลูกคุยกับสิมาสกับเบลกูทัดไปเลยปูตินกูลูกคุยกับสิอาทัวทัวเลยอะไรปีโรปูตินจีดวันนี้สิวิบมาสกับเบลกูทัดไปเลยตุสกับเอาหน้าท้องยิ่งตุดีสินี่ละตุเบลเรากูทัวขันรูปเจ้าตัวมาสอสอปาวะกูจะไปนี่ละฮับปาวะตัดแต่ได้ยังมาสอปาวะมาเลยยี่จีเลยกูว่าตัวฮับปาวะเลยมาได้จริงบุสอปาวะมาเลยแต่เพื่อกะลูดีเนี่ยเว้ปีเลี้ยงแต่เพื่อลูกอ่ะชาบีเดอร์โรมแมตายแต่เพื่อลูกเบียฮาบีเดอร์แลนจาวตายแต่เพื่อลูกอ่ะตีชินิมูตัวตีชินิมูตัวโอโชนิมูกูเบย์อดีตแม่พี่บีส่วนนี้นี่เมส่วนเองเนาะเป็นลูกชุดเราเนี่ยเบย์ตัวตัวดาดีตัวตีชินิมูกูเพราะฉะนั้นก็ตัวเอามวยขันนากูเพราะฉะนั้นก็ตัวก็บีเตขันนากูอุตเจนสุราดาเวลีตัวบีเตขันตัวบีเต็งขนาดกูตัวเอาเบื้องขนาดกูนั่นแต่ดาวกูกูว่าที่แม่พี่เบบีรอไอ้ที่สิบวันมาตัวบีแล้วเขาตีเบจีตัวไปเรื่อยสุดที่กูย้ายอยู่จีตัวไปเรื่อยสุดที่กูย้ายอยู่จีดีไอ้ที่ย้ายอยู่ได้ลูอาลงดีตัวกูเอกรีบเบียนพี่ที่แม่พี่ไล่บีไอ้ที่เอกรีบเบียนไปเรื่อยสุดที่กูย้ายอยู่ไล่เชื่อมไหมแต่ฉะนั้นก็ตัวที่สี่เนี่ยมูกานี่มาตัวโอชุนี่มูดีกามาตัวมัตยาลูมูดีกายิ้มจีบูไอ้ที่มัตยาลูมูดีกายิ้มจีตัวที่สี่เนี่ยมูเนี่ยตัวโอชุเดสเนี่ยอุตรุตัวนี่เลยหลังจากกูท้าวขันมาเลยติ้งแม่พิวบาร์เลยเดี๋ยวปุ๊บจะเนี่ยไปตั้งยี่กูเอ็นยูมิชูบีอาเมลูดีกูพันซีบีอาเมลูดีกูท้าวจ้าบีอาเมลูดีกูนี่เสียอาเมสุรากูเล็กขันมาเลยไอ้ที่เจ้าหนี่เลยจินเซียอาลูดีมันกันมาเลยสุรากูตัวพี่รู้ endorsement ท้าวขันจะไปทำไปอะไรกูเบลูอาจารย์พิจารณาดีมาอาจารย์พิจารณาไม่ยากู this information warning เนี่ยพี่ดูดีกูกูก้าตัวพี่พี่ได้ขานากูพี่ได้ขานเนี่ยขานากูตัวเต็ดหากูนั่นเต็ดขานากูเต็ดหากูกูก้าไอ้ขานาอุตเต็ดหากางารู้เย่ยติบุตรเย่งารู้อัตรัวเอ็งอาชีรุงารู้พิจารณาพิจารณาเย่งารู้ที่ชินีราพิจารณาเย่งารู้อัดีโลนีท่าเดียนี่บอกว่าเราเอาบาร์เรสุนีเอาบาร์เรนี่นายเอาบาร์เรตัวเนี่ยพิเลียงเราพิมางารู้พอเช่นเดียวยามเอสูเดะจังพิจารณาฮะตัวกูตัวเล็บยานี่จีนเล่เล่นี่จีนเอขณะเราพิจารณาขณะกูเต็ดเดตัวกูทายว่าเอ็ดอานาเชียงเจ้าหนี้เดกูรู้ยูเครนปีดูเรียมีอาโก้พันซีนีระยูเครนปีดูมีอาโก้มาเรียนเจนีระลาดาอยู่คลีดีกูบงเจตันพิอันนีระยิ่งมันนีระยูเครนเองนี่กูพิอันซีนีระมิชูนีระลูดีอาลูมิมิเอมานีลูมีอาเมาท์ตัววิโดโอเมเอเบบัวพิอลีน่าลูดีเอลูกันชาวบุยซาดอลูมีอาบัวจิตกูรู้พิอันตัววิโดลูโลกันนี่พิอันตัววิโดยูเครนเองงั้นจีพิอันตัววิโด
ယူကရိန်းလူမျိုးတွေပျောက်သွားပြီးတော့ရုရှားရုရှားပဲဖြစ်မယ်ဆိုတာကိုမိသိခံနေတဲ့အခမ်းအနားပဲအဲ့တော့အဲ့ဒီစနစ်ကိုလက်မခံတဲ့လူတွေကကြားလည်းမနေရဘူးအဲ့တော့အကုန်လုံးအနောက်နိုင်ငံဘက်ကယက်တီရတာကြားနေတဲ့လူတွေအားလုံးတို့ဒီမို့သူ့ကိုထောက်ခံနေတဲ့လူအားလုံးသူတို့ကိုယ်တိုင်80စနစ်နဲ့အဲ့လိုနန်းသက်ခံပြီးဘီးသက်ခံပြီးသူတို့ကိုယ်တိုင်အဲ့လိုကျင့်သုံးနေတယ်ဆိုတဲ့ပြဿနာပဲဆိုဒီအပါဝင်အာရနိုင်ငံများအများစုလည်းဒီတိုင်းပဲသူတို့ကိုယ်တိုင်အဲ့တဲ့ကျင့်သုံးနေတာလေဒီနေရာမှာကျွန်တော်ပြောပြီးသားသူတို့သွားနေတဲ့စနစ်ကိုပြောနေတာလူနေမှုစနစ်ကိုပြောနေတာတခြားရိုးရာတွေဒလိတွေဘာသာတွေမပါလဲပြနေတာမဟုတ်ဘူးကျွန်တော်ရှင်းရှင်းလေးထောက်ပြနေတာနန်းသက်ခံတာပြီးသိခံတာအတိမတ်ပြူတာအဲ့ဒါနဲ့ဆိုတာလဲပြနေတဲ့စကားလုံးနဲ့ပုံဆိုးတဲ့စကားလဲပြနေတာမဟုတ်ဘူးဥတ္တချမ်းမှာသွားပြီးတော့ပျော်ပျော်ရွှင်ရွှင်ရဟာအားလုံးဒီသူတို့နန်းသက်ခံတာသူတို့နန်းတက်တာအဲ့ဒါကိုအတိမတ်ပြူတာနန်းသက်ခံနေတာ endorsement လုပ်တာအဲ့ဒီအများစုကလည်းကာလုံခေါ်ပါလားကာလုံခေါ်ပါလားလို့ပြောခဲ့တဲ့နိုင်ငံရေးပါတီများဘယ်သူတွေဘယ်ပါတီတွေပါခဲ့တာအလုံးသိတယ်နော်29ပါတီလားပါလားမသိဘူးအဲ့ဒီပါတီကခေါင်းဆောင်များသူတို့မှာအကုန်တာဝန်ရှိတယ်ကြိုးဆိုခဲ့တဲ့လူတွေပါတီအဲ့ဒါတွေအလုံးသိပြည်သူတွေကိုဒီမိုကရေစီဆိုတာပြီးတော့အကြောင်းပြပြီးဒီမိုကရေစီပါတီကိုသွားမှာအကြောင်းပြပြီးတော့အာဏာရှင်စနစ်ကိုတုတ်သွင်းနေတဲ့လူများပဲအဲ့ဒီလူတွေအဲ့ဒီနိုင်ငံရေးသမားတွေအာဏာရရင်လေယနေ့အာဏာရှင်နဲ့ဆိုးတယ်ပူတင်လိုအာဏာရှင်ကြီးဖြစ်သွားမှာပူတင်ကလည်းဒီမိုကရေစီပါတီပဲလေပူတင်မှလည်းပါတီရှိတယ်လေပူတင်လည်းရွေးကောက်ပွဲနိုင်တာပဲဒီနေ့ပူတင်ဘယ်လိုလုပ်နေလဲအဲကြောင့်နိုင်ငံရေးပါတီထောင်တိုင်းနေဘိုစီသွားတာမဟုတ်ဘူးနိုင်ငံရေးပါတီထောင်လိုက်ဒီမိုကရေစီအခွင့်အရေးတွေလုတ်ပေးမှာမဟုတ်ဘူးနိုင်ငံရေးပါတီထောင်လိုက်သူ့နိုင်ငံသူ့လူမျိုးလုတ်ပေးမှာမဟုတ်ဘူးပူတင်လည်းနိုင်ငံရေးပါတီထောင်လိုက်ရုရှားဖက်ဒရေးရှင်းဖြစ်သွားပြီဆိုပြီးအင်ပါယာမဟုတ်တော့ဘူးသူလည်းသူ့လူမျိုးတွေရုရှားလူမျိုးတွေလည်းလုတ်ပေးမယ်သူပြောနေတာပဲဒါပေမဲ့သူပြောနေပြီးတော့သူ့လူမျိုးတွေကကိုအခုသူဘာလုပ်ထားလဲစစ်တိုက်နေတာတော့စစ်တိုက်တာမပြောပါနဲ့တဲ့အထူးစစ်စစ်ရေးပါစစ်တိုက်တာပြောရင်ထောက်ဆန်းကားနဲ့အဲ့ဒါမျိုးပုံစံနဲ့မြန်မာပြည်မှာရှိတဲ့တချို့သောတိုင်းရင်းသားပါတီတွေကကာလုံခေါ်ခိုင်းတဲ့လူတွေကအဲ့ဒီတိုင်းရင်းသားတွေကိုသူတို့ကလက်ထဲကိုအာဏာအပ်လိုက်ရင်ပူတင်နဲ့ဆိုးတဲ့ပုံစံနဲ့သူတို့လုပ်တော့မှာလीအော်တိုကရေစီတွေဖြစ်ပေါ်မှာတိုင်းရင်းသားခေါင်းဆောင်တိုင်းတိုင်းရင်းပိုင်းပါတီဖြစ်တိုင်းပြည်သူတွေလုပ်ပေးမှာမဟုတ်ဘူးဒါကိုမြင်အောင်ကြည့်ကြရမှာပြည်သူတွေကပြည်သူတွေမြင်အောင်ကြည့်ဖို့လိုတာနိုင်ငံရေးပါတီထောင်တိုင်းဒီမိုကရေစီဖြစ်မှာမဟုတ်ဘူးအရေးချုပ်နေအာနာရှင်နေကိုကိုတိုင်ကအာနာကိုမက်မောနေတဲ့အတ္တသမားတွေကအဲ့ဒီအဟုအရေးလက်ချုပ်နိုင်ငံရေးပါတီကိုအရေးချုပ်ပြည်သူကိုလှလှကြီးအမျိုးသားရေးတွေငါတို့လူမျိုးတွေငါတို့လူမျိုးတွေငါတို့ကဘယ်လိုနေခဲ့ရတာသူတို့ကငါတို့ဘယ်လိုရုပ်ဆက်ခဲ့တာဘယ်လိုလူမျိုးခွဲခြားခဲ့တာဘယ်လိုဗမာလူမျိုးကြီးဝါတာအဲ့ဓာတွေနဲ့သူတို့ရဲ့ပြည်သူတွေအကြိုက်စကားလုံးတွေနဲ့တုံးပြီးတော့ Mrs. Lee Pin လို့အကြိုက်သုံးတာအရှိတရားကိုသူပြောပြီးစီရုံးမှာဒါပေမဲ့ तू အဓိကပါလေ तू အာနာရင်ရဖို့အာနာရပြီးတာနေအခုလိုပဲစစ်ပွဲကိုတောင်စစ်ပွဲလို့မပြောရဲပဲအထူးစစ်စင်ကြီးပြောပြီး1005နှစ်စာပြင်မှာအဲ့ဒီလူမျိုးတွေကအချိန်ချင်းဘာပြောနေကြလဲဆိုရင်အန်ယူဂျီဘာလုပ်နေလဲဖက်ဒရယ်ဘာမှလဲဘာလို့ဘီညင်မရေးကြတာလဲဘာဖြစ်လို့လဲအဲ့လိုမျိုးပြောမှပြည်သူတွေကအန်ယူဂျီကိုအပြစ်ပြောမယ်တိုင်းရင်းသားတွေအခုရေးကိုအန်ယူဂျီကအခုဒီမလုပ်သေးဘူးဆိုရန်တိုက်ပေးမယ်အမှန်ကအခုအနေထားမှာသွားနေတဲ့ပုံစံဒီအမှန်ဆုံးဆိုတာဒီဒေါ်လာယူကိုဝင်တဲ့လူတိုင်းသိတယ်ဒါကိုရှေ့တန်းတင်လို့မရသေးဘူးဆိုတော့လူတိုင်းသိတယ်ဒါပေမဲ့အဲ့ဒီလူမျိုးတွေကကာလုံခေါ်ပါလို့ပြောတဲ့လူမျိုးတွေဒါပေမဲ့သူကတော့တိုင်းရင်းသားဖြစ်တယ်လူမျိုးစုကိုကိုစားပြုတဲ့မျက်နှာဖုံးတက်ထားတယ်တကယ်လည်းအဲ့လူမျိုးစုဖြစ်ဒါပေမဲ့အဲ့ဒီလူမျိုးစုတွေလုပ်ပြမှာမဟုတ်ဘူးအဲ့ဒီလူမျိုးစုတွေလုပ်ပြမှာဆိုရင်ပူတင်ရုရှားလူမျိုးတွေကသူဘာလို့မလုပ်တာလဲတရုတ်သမ္မတတရုတ်လူမျိုးတွေဘာလို့မလုပ်တာလဲအာရနဲ့ကလူတွေအစ္စလမ်ဘာသာကိုတလောက်ပြောနေတယ်ဘာဖြစ်လို့သူတို့အစ္စလမ်အချင်းချင်းစတ်နေဖြတ်နေကြတာလဲအာရအချင်းချင်းဘာလို့ဖြစ်နေကြတာလဲမြင်အောင်ကြည့်
ဆိုလိုချင်တာကမြင်အောင်ကြည့်နိုင်ငံရေးပါတီထောင်တိုင်းဒို့ရီဒို့ရီလောက်တိုင်းထောင်ကြထားတိုင်းဒီမိုကရေစီစနစ်ကိုသွားမှာမဟုတ်ဘူးသူ့ရဲ့လောက်ရတဲ့သူ့ရဲ့ယုံကြည်ချက်ကဒီမိုကရေစီစနစ်မှာရှိတဲ့အခြေခံတွေကိုမသွားရင်တော့သူထောင်အနှစ်ထောင်ပဲကြာကြာရာသပန်သူ့တပိသားစုလိုပဲဘဝပြက်ခဲ့ပြက်ခဲ့ဒါမဲ့သူဒီဒီမိုကရေစီစနစ်ကိုသွားမှာမဟုတ်ဘူးဒါကိုကျွန်တော်ကမိမောင်းထုတ်ပြခြင်းတာကာလုံခေါ်ခိုင်းတာဘာလို့ဘူးလဲအာနာသိမ့်ခိုင်းတာအာနာသိမ့်ပြီဘာလို့လဲအခုလိုမျိုးအနေထားမျိုးအားလုံးဖန်တီးတော့မှာနံပါတ်၁ချက်အာနာသိမ့်ပြီတန်းနဲ့ဘာလို့လဲရှိသမျှအကုန်သိမ့်မှာထောပြီနှစ်ချက်စန့်ကျင်တဲ့လူအကုန်လုံးဒါကပူတင်ကိုယ်တိုင်အခုလုပ်နေတာဒီနေ့အရှိအလေသူတို့ယူကရိန်းရဲ့အရှိပိုင်းမျိုးတွေကိုသိမ့်ပြီးတာနဲ့အဲ့ဒီပြည်သူတွေကိုအတင်းကျပ်သူတို့တွေကိုပေါ်တာလုတာသူတို့တက်တဲ့ကိုအတင်းဆပ်ပုတ်ပိုင်းလောက်ခိုင်းတယ်ဆေးတွေအတင်းကုတ်ခိုင်းတယ်ဘုပ္ပူတန်တန်နဲ့ပြတ်ထဲမှာအဲ့ဒီထဲမှာမှအထူးသဖြင့်ရုရှားစကားပြောတဲ့ယူကရိန်းစစ်စစ်တွေဆိုပို့ဆိုးတယ်ဒါအာဏာရှင်ပဲအာဏာရှင်ပဲဆိုလိုချင်တာကตวาดะลุ่ยแกไอ้นี่ลุ่ยแกก็มาอานาชีเนี่ยอดุตุก็ปูปองพี่ตวาดะหลูอาลงดิดีมูซีสนิทကိုตวาดบ่ไม่ရှိဘူးอานาชีสนิทကိုตีทองบ่เนี่ยอานาชีสนิทเนี่ยดောက်ไดนี่ပဲဖြစ်มาဒါလေတစ်ဖက်ကပြိုင်ဘက်ဖြစ်တဲ့လူကไอ้หลูလောက်တာဘာမှမတူဆန်ဘူး तू လဲသူ့ကိုထောက်ခံတဲ့လူရှားတာပဲปูตินလဲရှားတာပဲသူ့ကိုထောက်ခံတဲ့လူ तू ရတာပဲတရုတ်ရတယ်အိန္ဒိယရတယ်အများကြီး तू ရတာပဲအီရန်ရတယ်မြောက်ကိုရီးယားရတယ်တချို့အာရပ်နိုင်ငံတွေ तू ပဲပါကုန်ပြီပါကစ္စတန်နိုင်ငံလူတော်ပါကုန်ပြီတချို့တောင်အမေရိကနိုင်ငံတွေပါကုန်ပြီတချို့အာဖရိကနိုင်ငံတွေလည်းသူ့ပဲပါခြင်းပြီဘာဖြစ်လို့လဲသူတို့အဲ့ဒီနိုင်ငံတွေကိုယ်တိုင်ကသူ့နိုင်ငံမှာအာဏာရှင်တွေကိုအဲ့ဒီစနစ်ကနေပြီးတော့အဲ့တော့အဲ့လိုအနေထားကနေပြီးတော့ပူတင်ဘာလုပ်လဲတွင်တဲ့တိုင်းသူလုပ်နေတယ်အဲ့တော့ကျွန်တော်တို့ကနိုင်ငံတကာအနေနဲ့ဗစက်နဲ့ထိုင်ပြောနေအပူပဲလေနိုင်အောင်တိုက်ရတော့မနိုင်ဘူးလားမနိုင်ပင်မနိုင်ရင်မတို့ဥရောပလုံခြုံရေးကိုသူချင်းချောင်းပါပဲဘာလို့ဥရောပမှာရုရှားပါနေတာပြည်တော့သူမောင်းထုတ်လို့လည်းမရဘူးသူချင်းချောက်မှာဥရောပလေကျုံကိုထိချောက်ရင်ဥရောပအချင်းချင်းဆေးဖြစ်ရင်ကဘာဆေးဖြစ်ပြီပဲဘာဖြစ်လို့လဲကဘာမှာသူတို့ကအချမ်းသာဆုံးဤပညာတုတက်ဆုံးလက်နက်ပစ္စည်းအကောင်းဆုံးသူတို့ချင်းချင်းဆေးဖြစ်ရင်ကဘာဆေးဖြစ်ပြီပဲ First World War လို့ခေါ်တယ်ကဘာကြီးကိုဒီနိုင်ငံတွေကနေဥတည်ထားတာအဲ့တော့အဲ့တော့ဒါကြောင့်ဒါမနေ့ကအမေရိကန်ကာကွယ်ရေးဝန်ကြီးကကတိပေးသွားတာကိုကမ္ဘာသုံးသက်တဲ့လူအားလုံးဝမ်းသာတကြီးပြောနေကြတယ်ကျွန်တော်လည်းဒါကိုထောက်ပြလိုက်တာကာကွယ်ရေးဝန်ကြီးအော့စတင်ကတော့ရုရှားကိုနိုင်အောင်ငါတို့တိုက်တော့မှာတဲ့ကတိပေးသွားပြီဘယ်လိုတိုက်မလဲကျွန်တော်လည်းမသိဘူးကျွန်တော်လည်းစေရေးပြူကနားလည်တဲ့လူမဟုတ်သူတို့ပြောသူတို့ရှင်းပြတာကိုကျွန်တော်ကရှင်းပြလိုက်တာဒါဆိုရင်ကျွန်တော်ပထမဆုံးပြောထားတဲ့ basic instinct instincts အဲ့ဒီကားလေးအားလုံးကိုမှတ်မိကြလားမသိဘူးတော်က92ခုနှစ်မှာ Sharon Stone ရဲ့ရုပ်ရှင်လေးပါအားလုံးမှတ်မိကြလားမသိဘူးကျွန်တော်တို့အသက်အရွယ်တွေတော့မှတ်မိကြမှာပေါ့မိသားက Michael Douglas တင်ပါလေ Michael Douglas ပါသူကဒီစုံတော့အနေနဲ့တရုတ်ဆောင်တယ်မိသမီးက Sharon Stone ဟို Catherine အနေနဲ့တရုတ်ဆောင်နေအဲ့ဒီကားလေးကိုမှတ်မိလားမသိဘူး။ဒါကျွန်တော်တို့အသက်အရွယ်တွေမှာမှတ်မိမှာပါ။အဲ့တော့မင်းလူသက်မှုပေါ့နော်လူသက်မှုဆိုတာကြည့်ရတာမင်းသမီးရဲ့ယောက်ျားလားပါတနာလားမသိပါဘူး။အသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးရှာရွန်စတုန်းကိုဒီစုံတော့ကခေါ်ယူစစ်ဆေးမေးမြန်းခံပေါ့။အဲ့ဒါမှကဘာကြောတယ်လေ။
တော့အဲ့ဒီမှာအလုံးဇလန်ရအဲ့လိုသူတို့စစ်ဆေးတဲ့အခါမှာမင်းသမီးကဒီစုံတော့ကိုသူ့ရဲ့ကာမနဲ့စီယုံတာလေအလုံးမှတ်မိဘလားမသိဘူးဘွေဘာမှာထိုင်တဲ့ချိန်မှာသူကပေါင်တူတူလေးတွေနဲ့ဒီတင်ပလူချိတ်ထိုင်ပြတာတို့ထပြတာတို့အဲ့ဒါတွေကိုကင်မရာလေးနဲ့အသေးသေးရိုက်ပြပြီးတော့စုံတော့ကြီးကိုသူကဆွဲဆောင်တာလေ sorry ပါကျွန်တော်အကြောင်းရှိလို့ဒါကိုပြောတာပါနားနဲ့မနာဖောင်းရနေတာပါတချို့ကလင်းငယ်များလေမနာပထောင်သေးရင်လေပြေးမနာမထောင်ပါနဲ့ဒါတော့ပဲကျွန်တော်ကပြောပါပါအသေးစိတ်မပြောပါဘူးအဲ့ဒါမျိုးနဲ့နာမည်ကြီးကားတကားပါမြမအကြောင်းကသတင်းကောင်းတွေပဲကြားကြင်ပါလေဆိုတာကျွန်တော်လက်ခံပါတယ်ဒါပေမဲ့တချို့သတင်းအချက်လက်များကကံကံရှင်တွေကမထုတ်ပြန်ပဲနဲ့ကျွန်တော်တို့ကဘာသိသိလည်းပြောလို့လည်းမရဘူးလေဒါပေမဲ့သေချာတစ်ခုကဒီကျွန်တော်ပြောသလိုပဲကျွန်တော်တို့ကဝမ်းသာစရာသတင်းတွေပဲရှိနေမှာကျွန်တော်တို့တည်ရှိနေသည်ပြီးတည်ရှိနေတာပဲဖြစ်မှာဒါပေမဲ့ကျွန်တော်တို့ကဒီကြပြိုင်နဲ့သွားနေတာဖြစ်တဲ့အတွက်တိုက်ပွဲဖြစ်လာပြီဆိုရင်တော့နှစ်ဖက်ထိခိုက်ရှာနာမှုရှိမှာပဲလေကျွန်တော်တို့ကဒီလမ်းကြောင်းကိုလည်းမယူထားပါဘူးဒီလမ်းကြောင်းကိုသူတို့ကိုယ်တိုင်ကကာလွန်ခေါ်ပါလားကာလွန်ခေါ်ပါလားဆိုပြီးတွန်းပို့ထားတာဖြစ်တဲ့အတွက်ဒါအရှိတရားကိုကျွန်တော်တို့ကရင်ဆိုင်နေရတာဖြစ်တဲ့အတွက်အောင်မြင်မှုတွေကတော့ရမှာပဲဘာဖြစ်လို့ကျွန်တော်တို့တရှိနေအောင်မြင်မှာပဲလीဒါကိုကျွန်တော်ဆိုလိုတာအဲ့တော့ယူကရိန်းလို့ပေါ့ယူကရိန်းကသာအနောက်နိုင်ငံများကဟာကောယူကရိန်းစစ်သားတွေကိုယ်တိုင်ကသူတို့ရဲ့ encourage ကိုမပြလိုက်နိုင်ဘူးရုရှားဝင်လာပြီကာလွန်ခေါ်လိုက်ပြီလေကာလွန်ကွာလို့ဟာရုရှားရောက်လာပြီကြောက်လန့်ပြီကုန်ထွက်ပြေးသွားပြီတော့လက်နဲ့ချလိုက်ပြီတော့အာဖဂန်လိုလက်နဲ့ချလိုက်ဘယ်သူမှမကယ်နိုင်ဘူးဒါအရှိတရားပဲဒါကျွန်တော်မတရားပြောတာလည်းမဟုတ်ဘူးအာဖဂန်မှာလက်တွေ့ဖြစ်တာလူတိုင်းသိတယ်လုံးလုံးဝခံမတိုက်ဘူးသူတို့မှာစစ်ရင်တရင်ဟာ3သိန်းရှိတယ်အမေရိကန်လက်နဲ့အပြည့်စုံတက်ဆင်ပေးထားတယ်အမေရိကန်လည်းအနောက်ကနေ support အပြည့်ရှိတယ်နောက်ပြီးတော့စဲဇူနီနဲ့ချီပြီးအမေရိကန်နဲ့အတူတူကတိုက်ပြီးတော့သင်တန်းပေးသင်တန်း training အပြည့်ပေးထားတာစစ်အတူတူတိုက်ပြီးကို training ပေးထားတာဒါပေမဲ့သူတို့ခံမတိုက်ဘူးလက်နဲ့ချပြီးထွက်ပြေးတာဒါရှိတရားပဲအဲ့တော့ဘာကဘာကြီးကဘာမှလုပ်မရတော့ဘူးအဲ့တော့အမေရိကန်ကလည်းသူ့ရဲ့ယူရီချက်ကဒီအိုစပါကိုဖမ်းချင်လို့သူကသွားခဲ့တာဖြစ်တယ်အိုစပါကိုရခဲ့တာဟုတ်တမရအိုဘားမားလက်ထက်တည်းကသူတို့ကပြန်ဆုတ်ချင်နေပြီအဲ့ဒီမှာ NATO တွေကတော့အမေရိကန်ငါတို့သွားခဲ့တဲ့အတွက်အမေယူကရိန်းနိုင်ငံကြီးဟိုအာဖဂန်နိုင်ငံကြီးပြက်စီပါတယ်အာဖဂန်နိုင်ငံကိုပြန်လည်တိဆောက်ရေးလုပ်မယ်ပါညာနဲ့တိဆောက်ပြီးတဲ့အချိန်ဒီထားမှာအာဖဂန်ရဲ့အနေထားကဘယ်လိုမှထိန်းလို့သိလို့မရတဲ့အတွက်အမေရိကန်ကသူကနောက်ဆုတ်သွားတာသူငိုတဲ့အာဖဂန်နိုင်ငံကိုတိမ်မွေးယူရဲ့လည်းမရှိပါဘူးအဲ့ဒီမဲ့သူဒီဒီမိုဒီစနစ်ကိုယုံကြည်တာဖြစ်တဲ့အတွက်သူပြစ်စလက်ခံမထားခဲ့ဘူးတပ်ပြီးတိဆောက်ရေးသူလုပ်ပေးတယ်စစ်တပ်တခုလည်းတိဆောက်ပေးခဲ့တယ်လက်နက်တွေလည်းသူလုပ်ပေးခဲ့တယ်အဲ့ဒီထဲမှာမှာသူတို့အချင်းချင်းသူတို့မတိုက်ပဲနဲ့သူတို့လူချင်းတဲ့နိုင်ငံကိုသွားတာကဘယ်သူမှလာပြီးအပြစ်ပြောလို့မရတော့ဘူးလေအဲ့တော့အခုနောက်ဆုံးဖြစ်နေတဲ့ကိစ္စကဒါအမေရိကန်ထောင်လာပြီးတဲ့ဒီစစ်တေရာ3သိန်းနဲ့တော့ဒီတာတွေကိုသူတို့ပြန်မတိုက်နိုင်ပဲလို့အခုနေထားတော့တာတွေကိုနိုင်ဖို့ဆိုတာမဖြစ်နိုင်တော့ဘူးဒါသူ့နိုင်ငံနဲ့သူရက်တရားတော့မှာပဲဒါအရှိတရားပဲအမေရိကန်ကလည်းတာတွေကိုအပြတ်ဂရိခံလာပြီးမင်းအကြမ်းဖက်မှုမလုပ်နဲ့အကြမ်းဖက်ပဲလုပ်မယ်အဖွဲ့တွေကိုအာမပေးနဲ့ငါတို့အမေရိကန်နိုင်ငံနဲ့အနောက်ကမ္ဘာကိုချင်းချောက်မယ်အကြမ်းဖက်အဖွဲ့စည်းတွေကိုမင်းနိုင်ငံမှာလုံးဝလက်မခံနဲ့သင်တန်းမပေးနဲ့အဲ့ဒါငါတို့ရဲ့လုံခြုံရေးကိုမချင်းချောက်ရင်မင်းနိုင်ငံမင်းမကြိုက်သလိုအုပ်ချုပ်အဲ့ဒီတိုင်းပဲထားခဲ့ပြီးလိုက်တာအဲ့တော့အနေထားကပြီးခဲ့တာတွေကဟိုအပားတွေအမှန်တွေပြောနေတာတွေသူတို့ဝင်မဲ့သူတို့ပြန်မတိုက်ဘူးယူကရိန်းကလည်းအဲ့လိုမျိုးလာဆိုပြီးတော့သူတို့စိုးရင်ခဲ့တယ်ဒါပေမဲ့ယူကရိန်းက encouragement တကယ်ကိုစီစနစ်တကျကိုယူကရိန်းနိုင်ငံသားတွေကပြင်ဆင်ထားပြီးတော့ပြန်လဲကုခံတဲ့အစားမှာကဘာကြီးကဝိုင်းပြီးပို့လိုက်တဲ့အခါကျတော့သူတို့ဒီရုရှားရဲ့ပူတင်ရဲ့10နှစ်လောက်ရှိပြီသူအိမ်မက်မက်နေတာကီယက်မျိုးတော်ကိုသူလိုချင်တာအဲ့ဒီအိမ်မက်ပြတ်သွားတယ်အာဒုတိယတစ်ဆင့်ကိုဆက်သွားနေတာပြောချင်တာကစိတ်တက်ပဲမနေ့စိတ်တက် plus လက်နက်ပေါ့အမဒါပေမဲ့စိတ်တက်ကပိုအရင်ခံတယ်အဲ့တော့ကျွန်တော်တို့မှာစိတ်တက်ရှိနေပြီဖြစ်တဲ့အတွက်အောင်ဝဲတွေကလာမှာကျွန်တော်ကနားပြောသလိုမိတ်ဆွေတယောက်ရေးလို့ကျွန်တော်ဒါဆက်ရှင်ပြတာဟိုစိတ်တော့လူတိုင်းလောနေတာပဲဒါပေမဲ့ဖြစ်တဲ့တိုင်ကိုဖြစ်ကိုဖြစ်မှာကျွန်တော်တို့
အောင်ပွဲတွေတစ်ခုပြီးတစ်ခုရမှာအဲ့ဒီတွေ့တဲ့လူချင်းတဲ့ဟာတွေမှာဒီအောင်ပွဲရဖို့လမ်းကြောင်းမှာသွားဖို့အတွက်ကျွန်တော်တို့ဒီထောက်ပံ့ရေးလမ်းကြောင်းတွေအကူအညီတွေရှာနေတာတွေเนาะအားလုံးအခုပြောနေကြတာတွေအတက်နိုင်တဲ့ဘက်ကအကူအညီပေးကြပါအောင်ပွဲတွေလမ်းမှာအောင်ပွဲတွေလမ်းဖို့အတွက်လည်းကိုယ်ကိုစားကိုယ့်ပြည်သူတွေကိုယ်တိုင်ကထောက်ပံ့ထားတဲ့ PDF တွေကရှေ့တန်းမှာတကယ်ကိုတိုက်ပင်းနေတာအနေနဲ့ဒီခံမိတူွယ်ဖတ်တူွယ်တွေနဲ့သွားကြတာတချို့ဆိုရင်ပြီးသွားပြီပေါ့နော်ရှောင်နေရတာကြာလို့အခုမှပြီးသွားပြီဆိုပြီးတကြံပြန်လည်ကြတဲ့အချိန်ကျမှဖန်ခံရတာဒီအများကြီးပဲပြောချင်တာကသူတို့ဘက်ကနှိမ်နှင်းဖို့သူတို့ကိုယ့်ကိုဖန်ဆီးဖို့ဘရောမသူတို့မမေ့ဘူးအာဂရာကြီးတယ်အဲ့တော့သူတို့ဘက်ကဘရောမညင်ညာစေဖို့မရှိဘူးလျှော့ပေးဖို့မရှိဘူးခွင့်လွှတ်လိုက်တယ်ဆိုတာမရှိဘူးအခုတချို့ကြားရတဲ့သတင်းတွေကစိတ်မကောင်းစရာပဲသူတို့နှစ်နဲ့ချီရှောင်နေရတာဖြစ်တဲ့အတွက်ပြီးသွားတော့ပြီဆိုပြီးတော့တကြံမှာကိုယ့်အင်ကိုကိုပြန်ကြားတဲ့အချိန်ကျမှအဖန်ခံရလူတွေအများကြီးပါတဲ့ပြောချင်တာကသူတို့ဘက်ကဘရောမမလျှော့ဘူးသူတို့ငြင်းငြင်းဆွေးနွေးပွဲတာခေါ်နေတာပြောချင်တာကဖမ်းတာဖမ်းနေလို့ပဲပြောချင်တာကဘရောမမလျှော့ဘူးအဲ့ဒါနှစ်ခုနှစ်ဆယ်တမိုင်းတလျှောက်လုံးသိထားပြီသားပါကိုဘက်ကလာကြီးဈာစီကြီးတွေပါလုတ်ပြီးခဲ့တာသူတို့ဘက်ကဘရောမစေဖို့မရှိဘူးပြောချင်တာကကိုယ့်အိမ်ကြီးကိုသူတို့သိမ်းပြစ်တာဘာတွေလုတ်ပြစ်တာလူတွေမျိုးအကုန်ကျွေးနေတာပဲအကုန်လုံးဖြက်စီပြစ်တာစီးပွားရေးဖြက်စီပြစ်တယ်လိုက်စီသိမ်းပြစ်တယ်အင်ဂျင်နီယာသိမ်းပြစ်တယ်ပါဆိုပိတ်ပြစ်တယ်တိုက်ပြရလည်းပြီးမထွက်ဘူးအခုပဲကြည့်မာရီယာပိုမာဒီနေ့ရုရှားဘက်ကအပြစ်ခက်ရက်ဆက်ပြီးတယ်သူတို့ဒီစတီးဆက်ယုံနေမှာပိတ်မိနေတဲ့ပြည်သူတွေကိုကယ်ထုတ်ခွင့်ပြုမယ်တဲ့ထွက်လာပေါ့သူတို့ပြေးသွားမယ်ပေါ့အဲ့ဒါကိုချက်ချင်းယူကရိန်းဒုတိယနိုင်ငံခြားဒုတိယဝန်ကြီးချုပ်အကြီးညာတယ်မယုံဘူးတဲ့ပြည်သူတွေမလာနဲ့တဲ့သူတို့ထောင်ချောဆင်လာတာအကုန်လုံးဖမ်းပါသူတို့ဘက်ကဘတော်မှမလျှော့ပေးဘူးဒီပြည်သူတွေကိုအေးအေးဆေးပိတ်မသွားဘူးဘာလို့ပြည်သူတွေကိုသူတို့ပိတ်မထွက်ဘူးသူတို့တင်ထားတဲ့ဒီရုရှားရဲ့ယူကရိန်းရဲ့အရှိပိုင်မြို့နေမှာလေပြည်သူတွေပိတ်မထွက်တော့ဘူးငကူတဲ့ပြေးထားတဲ့လူကလွတ်သွားပြီ။ဦးကြံခဲ့တဲ့လူတွေအားလုံးပြေးမသွားတော့ဘူး။ဘာလို့သူတို့အဲ့လူတွေကိုအုပ်ချုပ်ပြီးအဲ့လူတွေကိုသူတို့ခိုင်းစားတော့မှာ။အဲ့လူတွေကိုသူတို့လိုချင်တဲ့အုပ်ချုပ်ရေးရန်နေရာမှာနှိပ်စက်တော့မှာ။အုပ်ချုပ်တဲ့လူတွေလေ။အဲ့တော့အာနာရှင်တွေကစဉ်းစားပုံကတပုံနဲ့စဉ်းစားတာ။သူတို့မှရှော့ပေးလိုက်တာ၊ရင်ကြားစေးလိုက်တာ၊ခွင့်လွတ်ပေးတာဘတော်မှမရှိဘူး။အာနာရှင်ကဘတော်မှလူသားဆန်စွာမစဉ်းစားဘူးခင်ဗျာ။အဲ့ဒီတော့တရားရပဲဒီကျွန်တော်တို့ကကိုလုံးစီရရှိတာကိုပြက်ပြက်သားသားဆုံးဖြတ်ပြီးပြက်ပြက်သားသားလုပ်ဖို့ပဲလိုအပ်တာအဲ့တော့အဲ့ဒီပြက်ပြက်သားသားလုပ်ထားပြီးဖြစ်တဲ့အတွက်ကျွန်တော်တို့ဒီအမွဲတွေရမှာအနိုင်ကိုရမှာဒါလေးကိုစောစောတယောက်ပြောတာကိုကျွန်တော်ကဖြေပြောလိုက်တာပါတချို့ကိစ္စတွေကသက်ဆိုင်ရာတွေကဒါမပြောရင်အခုပဲကြည်လေယူကရိန်းကိစ္စကတော်တောင်စစ်ရေးသတင်းတွေဘရောမသူတို့မကြင်ကြဘူးသူတို့နိုင်တယ်ပဲပြောတာအခုပဲကြည်လေကီယက်မြို့တော်ကိုသူတို့ဘလို့တိုက်ွားလဲဘယ်မှာအသေးစိတ်ကြင်ညာလို့လဲဘသူမှမသိဘူးသတင်းတော့တွေကဒါသတင်းအနှံ့ရပြီလိုက်ပြောတာပဲကြည်သူတို့ပဲကြင်ညာမလဲအမေရိကန်ကလည်းပဲကြင်ညာပဲဒါစစ်ရေးသတင်းတွေလေအော်စစ်စရာ business instant ပါဥနုလက်ထက်တုန်းကလည်းတဲ့ငင်းငင်းကြီးလုံးမယ်ဆိုပြီးအဲ့ဒါကြောင့်ကျွန်တော်ပြောတာလေတကယ်လုံးမယ်ဆိုရင်အကုန်ဖမ်းထဲလိုက်တာဥနုကိုယ်တိုင်ထောင်ထဲရောက်သွားတာလေဥနုကိုယ်တိုင်သူတို့ထောင်ထဲရောက်သွားတာလေအဲ့တော့သူတို့ကသွေးနေတဲ့ဆိုတဲ့ကသူတို့တည်ရှိနေတယ်သူတို့နိုင်တာကိုကိုကအသိမှတ်ပြုပြီးတော့သူတို့နဲ့သွားပြီးအညံ့ခံလိုက်ခြင်းပဲလေဆွေးနွေးတယ်ဆိုတာကဒန်းတူဆွေးနွေးရမှာလေကျွန်တော်တို့ PDF ကဆွေးနွေးပွဲခေါ်တာကတစ်မျိုးယူကရိန်းကစေမုံကပြောတာတစ်မျိုးဒါကြောင့်အခုအမေရိကန်ပြောနေတာကရိုးရိုးလေးပဲယူကရိန်းကိုအနိုင်တိုက်အောင်လုပ်ပြီးပြီးမှပူတင်နဲ့ပေးဆွေးနွေးခိုင်းမှာကိုကစေမုံကဆွေးနွေးလို့ရတဲ့အနေအထားရမှာဆွေးနွေးမှာဒါကြောင့်ယနေ့ရုရှားနဲ့ယူကရိန်းပြည်ပကတ်မှာလူတိုင်းပြောနေတယ်ဒီချိန်ဆွေးနွေးရမယ့်အချိန်မဟုတ်သေးဘူးဘာလို့လဲကိုဘက်ကမရသေးဘူးကိုဘက်ကအမြောက်များရုရှားတပ်တွေကိုဖျက်ဆီးထားပြီးစစ်အင်အားအသာနဲ့ရုရှားတွေအားလုံးမောင်းထုတ်လိုက်ပြီးရုရှားကပြန်ဆုတ်နေရပြီးဒါမှမဟုတ်ရုရှားမျိုးတွေကိုရုရှားစစ်သားတွေကဝိုင်းထားပြီးကိုကဖိထားပြီးအဲ့ဒီအနေထားကြမှာကိုကစင်ပေါ်ကနေငင်းငင်းဆွနေပွဲလုပ်အောင်ဒုတိယမဟုတ်ရင်အခုချိန်မှာသလုံးရင်ရုရှားကဝိုင်းထားတာမျိုးတွေကိုတိမ့်ထားတာ
อ๋อ तू อ่ะอสาเนี่ยตัวซุยนี่กูอ่ะอ้าวอ่ะไปยောက်ไปเบลอดีซุยนี่ไปอ่อมเนี่ยมั้ยเอราไดมี่อะกูเงี้ยๆขอได้หาก็เลยตัวรู้เพิ่นก็อเซนไม่ผิดเลยกู PDF ไม่ขอได้กูเงี้ยๆ PDF ขอมาดีซุยนี่เบลอก็อธิบดีชื่อมาอะกูนี่ตัวซุยนี่ได้หลูดิอารมณ์ดิกระดาจนทอดปะดะโลเวนั่นแต่ขันธ์ปี้แต่ขันธ์กูทวบิอธิมัติอยู่เช่นมั้ยအဲ့တော့ business instant မှာ business instant တွေကိုကျွန်တော်ကပြောချင်ပါတယ်အားလုံးမမိနိုင်ပါဒီရုပ်ရှင်ကားလေးက Sharon Stone ကားလေးပါဒီ Sharon Stone ဒီမင်းသမီးကလည်းဒီလိုကာမနဲ့ပတ်သက်ပြီးရုပ်ရှင်တွေရိုက်ပြီးတော့အလွန်ချောတဲ့မင်းသမီးပါနာမည်ကြီးခဲ့တဲ့ကားပါအဲ့ဒီကားမှာအဓိကသူရဲ့ဒီစစ်မေးတဲ့နေရာမှာသူအခုလိုမျိုးပေါ့နော် तू ဒီစကတ်တတူဝတ်ပြီးတော့ तू ကဒီစပွဲအဝါနေပြီးတော့ तू စိမိနေနေ तू ဟာ तू တတာထိုင်ပြီးတော့တင်ပလူးကြီးချိန်ပြီးတော့ဘုဘက်ဒီဘက်ပြောင်းချိန်တာပေါ့အဲ့ဒါဒီအားလုံးကိုအဲ့ဒီတစ်စင် तू ကနေပြီးတော့ဒီစစ်စေးတဲ့ဒီစုံတော့မင်းသားပေါ့မိုက်ကယ်ဒေါဂလက်စ်ပေါ့နော်မိုက်ကယ်ဒေါဂလက်စ်ကိုဒါစီးယုံတာပေါ့မျှတာပေါ့နော်အဲ့ဒါမျိုးကားများကိုကြည်ကြတဲ့လူတွေအားလုံးကိုသူတို့ကဒီအော်ဟုတ်ကဲ့ပါတချို့ကကြည့်ဘူးပါတယ်တဲ့မမှတ်မိတော့ပါဘူးတဲ့အဓိကအဲ့ဒါပဲအဲ့ဒါအဲ့ဒီခန်းကနာမည်အကြီးဆုံးခန်းပဲအဲ့တော့သူကတင်ပလူးကိုချိတ်ထိုင်တာပေါ့နော်ချိတ်ထိုင်ပြီးတော့သူကဒီကျွန်တော်တို့ဒီယထားတွေမှာအခုဒီမြောက်ယထားတွေစီးရင်လည်းအရန်သတိထားရတယ်ကိုကမျက်နှာချင်းဆိုင်ထိုင်နေတာကိုရှိမှရှိတဲ့တစ်ဖက်ကလူကမိန်းကလေးငယ်တွေကအဲ့လိုစကတ်တူနဲ့ထိုင်ပြီးတော့အဲ့လိုပေါဝိုးတွေပဲချိန်လိုက်မျက်လုံးအေးကိုမရောက်သွားဘူးလို့တဲ့ရောက်သွားမရင်ဒါဒီလူမှုရေးကျင့်ဝတ်ရအလွန်မတန်လက်မခံနိုင်စရာကိစ္စပဲအဲ့တော့အဲ့ဒါကိုသူတို့ကဒီဘယ်လိုစကလုံးသုံးလဲဆိုတော့ Mrs. Janice လို့သုံးတယ်သူတို့ကMrs. Jenny ဆိုတာကMrs. Jamitz ပေါ့ Mrs. Jamitz ပေါ့တော့ ਨੇ Mrs. Jenny လို့တော့ ਨੇ Mrs. Jenny ပေါ့ MISO GYNIST ဒီမှာကျွန်တော်ဒေရှင်တွေမှာရှာလိုက်တာတော့မိမမုံသူများမဆူဂျင်းနီဆိုတာမိမများကိုမုံတီးခြင်း Facebook မှာ link လေးရတော့ကျွန်တော်လည်းမပြောတတ်ဘူးကျွန်တော်လည်းမသိဘူးကျွန်တော်ဥပ Wikipedia မှာရှာလိုက်တာ BASIC business IN ဒီမှာကျွန်တော်ဥရိုက်ဒီမှာပြမှာဒီကားလေးကိုယ့်ကိုယ်ဒီမှာယူကြည့်လိုက်နော်ဒီကားလေးဒီကားလေးတော်ဟိုတင်းကနေကြည်ထားတာဒီကားလေးလေ This is instant ဒါကွာကိုဒီ Google မှာရှာလိုက်ကျွန်တော်တို့အပြင်လေးထွက်လိုက်မယ်နည်းနည်းလေးပူလာပြီဖုတ်ပူနေပြီဟုတ်ကမရဘူးခင်ဗျအဲ့တော့ဟိုမိုးရွာလိုက်တယ်ဗလားဟောမိုးပွားလေးတွေကျသွားတယ်ဗလားအဲ့တော့အဲ့ဒီကားလေးပေါ့ဒီနေ့လေးရှာကြည့်လိုက်ပါဟ
canali, no? Però ti bevo piatta le canali. Pongli easy easy in luba. ပုံလေးကပြန်ရေးသွားပါပြီအဲ့တော့အထက်ပြန်ဝင်မယ်ဒီမှာမိုးရွာနေတယ်ခင်ဗျအဲ့တော့ဆော်ရီပါနော်ဘာလို့ဖုန်းကမရောက်ဘူးတဲ့အဲဒီမှာဆိုရင်အဲ့တော့ကျွန်တော်တို့ UK ပါလီမန်မှာမျက်နှာချင်းဆိုင်ကျွန်တော်တို့အမေးဖြေလောက်ကြရင်ဒီမျက်နှာချင်းဆိုင်ထိုင်ကြတာဒီဘက်ကဝန်ကြီးချုပ်စပွဲရှိမှာပေါ့နော်ဝန်ကြီးချုပ်ရဲ့စကားပြောတဲ့နေရာဟိုဘက်မှာဆိုအတိုက်ခံဘက်ကစကားပြောတာပေါ့အဲ့ဒီရပ်ပိုင်းကအတိုက်ခံခေါင်းဆောင်ကကိုဗစ်ဖြစ်တယ်အဲ့တော့သူ isolation လုပ်ထားတော့အဲ့ဒီအမေးဖြေမှာလေဘာအတိုက်ခံခေါင်းဆောင်ဒုတိယခေါင်းဆောင်ကနေပြီးတော့ဝန်ကြီးချုပ်နဲ့အမေးဖြေလုပ်တယ်သူနာမည်ကရိနာပါအမျိုးသမီးပါ အဲ့တော့အမေးပြေလို့တော့သူကဝန်ကြီးချုပ်ပြောပြီးသူကပြန်မေးတဲ့အချိန်မှာသူကအဲ့လိုထိုင်တဲ့အချိန်မှာအဲ့လိုတင်ပြလီကိုချိတ်ထိုင်နေစကတ်လီနေပေါင်းပြီးတော့သူစကတ်တော်တော်ဝတ်တာတော့စကတ်တော်မတူပါဘူးဒါပေမဲ့ဝတ်တယ်ဒါပေမဲ့မနေ့ကယူကနေကမေးအွန်လိုင်းသတင်းစာမှာဆန်ဒီသတင်းစာမှာအဲ့ဒီဓာတ်ပုံကြီးနေဒီဝန်ကြီးချုပ်ပါတီဘက်ကကိုစားဖက်တီပါတီဘက်ကလွှတ်တော်အမတ်များကပြောတယ်ဆိုပြီး
အဲ့ဒီလေးပါအဒုတိယအတိုက်ခံခေါင်းဆောင်အမျိုးသမီးကဝန်ကြီးချုပ်ကိုလုတ်ပြပါတယ်ပေါ့အဲ့လိုထိုင်ပြပါတယ် basic instant လို့ဆွဲပါတယ်ဆိုပြီးတော့ရေးလိုက်တဲ့ဆောင်းပါးဟာ UK နိုင်ငံနိုင်ငံရေးလောကမှာအကြီးအကျယ်ကြီးရိုင်းနေတယ်အခုအကြီးအကျယ်မှာအကြီးအကျယ်ပဲအဲ့ဒါလေးကြောင့်ကျွန်တော်ဒီကားလေးကိုပြောတာသူတို့လည်းအဲ့ဒီ basic instant ကိုပဲတောက်ညှောတာကျွန်တော်လည်းအဲ့မှာချက်ချင်းသွားသတိရတာဟုတ်တော့ပေါ့ရှယ်ရီစတုန်းကရှယ်ရီစတုန်းကအဲ့လိုမျိုးလုတ်ခဲ့တာပြောချင်တာကအမျိုးသမီးတွေနိုင်ငံရေးမှာပါလာတာနဲ့အမျိုးသားတွေကဒါမျိုးပုံစံတွေနဲ့ယနေ့ထိသူတို့ကပြောတယ် Miss Goodness တင်နေနော်ဒီမိမဘုံတီးရေးဆိုတဲ့ဟာမျိုးနဲ့သွားနေပြီလားလူဖွဲ့စည်းမှဒီလွှတ်တော်ကိုယ်စားလှယ်တွေကကိုဒီလွှတ်တော်ပါလီမန်ထဲမှာကိုဒီလိုမျိုးပြောနေပြီလားအဲ့ဒီသတင်းဆောင်ပါရေးတဲ့ဒီသမီးကိုချက်ချင်းမေးတယ်အဲ့ဒါဘာသူပြောတာလဲဆိုတော့သူကမဖော်ဘူးပြောရလို့မဖော်ဘူးအဲ့ဒါနဲ့ဝန်ကြီးချုပ်ကလည်းမေးတယ်ဝန်ကြီးချုပ်ကလည်းအကြီးကျယ်စိတ်ဆိုးတယ်ငါတို့ဒီတိုးတက်နေတဲ့ဒီလူဖွဲ့စည်းမှာသူတို့မိမမျိုးမုံတီးရေးတွေနဲ့သူတို့ဒီကာမနဲ့ပတ်သက်တဲ့ကိစ္စတွေနဲ့ဘလို့ဖြစ်လို့ဒါတွေထည့်ပြောနေတာလဲအဲ့ဒီဥစ္စာကိုဖော်ရမယ်ပေါ်ရင်လဲအဲ့လူက the terror of the art တူတုံးတာသူစောလေးပဲမှာတရင်အင်တာဗျူးမှာသူပြောသွားတယ်ကဘာကြီးရဲ့အကြံပေးသမားတွေအဲ့ဒီအကြောင်းအရာလေးကိုကျွန်တော်ရှင်းပြပေးခြင်းလို့ဒါကိုကျွန်တော်ပြောနေတာအမျိုးသမီးတွေကဟိုဒီလိုဆက်ဆံတဲ့နေရာမှာသူတို့နိုင်ငံရေးမှာပါလာတဲ့အခုကျွန်တော်ကပြောချက်ထားပေါ်မှာတွေ့တယ်ဒါမျိုးတွေကိုကြည်ကျင်းပါခြင်းဒါမျိုးတွေကိုစိတ်ခံစားခြင်းများဟာတိုးတက်တဲ့ဖွံ့ဖြိုးတဲ့လူကဘာမှာလက်မခံဘူး
အဲ့ဒီမှာမှာမိမတွေကိုအုတ်ချုပ်ရမလားမိမတွေနေရာရမလားမိမတွေသွားမလားဆိုတဲ့မိမမုံဒီပုံစံတွေနဲ့ကိုငါတို့ UK လူအဖွဲ့အစည်းမှာလုံးဝလက်မခံဘူးဆိုတဲ့ရှူတောက်ကနေပြီးတော့ဒီတရင်ကလုံးမှာရှိတဲ့အမျိုးသမီးလွတ်တော်အမတ်တွေအထူးသဖြင့်လေဘာဘက်ကလူတွေကအကြီးကျယ်ဝေဖန်နေတယ်ထို့သောဝန်ကြီးချုပ်ရဲ့ပါတီဘက်ကအမတ်တွေအားလုံးအတန်ပိတ်နေတယ်ဒါပေမဲ့ဝန်ကြီးချုပ်ကတော့တရားဝင်ပြောပြီးဒါသူလုံးဝလက်မခံဘူးမင်းညားလည်းသူတွေ့တာမှာတက်ရည်တယ်မစ္စဂွန်းနစ်ကိုလုံးဝလက်မခံဘူးဒီကမ္ဘာနဲ့ပတ်သက်တဲ့ကိစ္စတွေကွန်မန့်တွေကိုလုံးဝလက်မခံဘူးအထူးသဖြင့်ပါလီမန်မှာဒါမျိုးလာလောက်တာကိုလုံးဝလက်မခံဘူးသူအိနေရသူတော်သတိမထားမိလိုက်ဘူးတဲ့ဒါသူကတော့အဲ့လိုပြောတာပေါ့သူတော်မသိလိုက်ဘူးပြောချင်တာကကျွန်တော်သွားခြင်းနဲ့လူအဖွဲ့အစည်းကဒါမျိုးကိစ္စတွေကိုလည်းကျွန်တော်တို့ကပြက်ပြက်သားသားဆွေးနွေးတယ်ပြက်ပြက်သားသားရှုတ်ချတယ်ပြက်ပြက်သားသားဝေဖန်တယ်ပြည်သူကိုလည်းချပြတယ်ဒါမှကျွန်တော်တို့ဒီကနေမှကျွန်တော်စနစ်တွေကတစ်ခုပြီးတစ်ခုပြောင်းယူတာယောက်ျားတွေရဲ့ယောက်ျားကြီးဆိုရေးဝါဒမိန်းမမုန်းတီးဝါဒတွေကမိန်းကလေးတွေနေရာရလာရင်မနာလိုမရှုစိတ်ဖြစ်ပြီးမိန်းကလေးတွေကိုချိုးနှိမ်ဆက်ဆံတဲ့အနေထားကကျွန်တော်နိုင်ငံမှာလည်းတကယ်ဖြစ်နေတာလေကျွန်တော်တို့ရဲ့ခေါင်းဆောင်ကအမျိုးသမီးလေးတပက်ကကျွန်တော်တို့ဘက်ကပြိုင်ဘက်တွေကယောက်ျားသားတွေလေးအဲ့လိုပုံစံတွေနဲ့လေဒီခေါင်းဆောင်ကိုပုပ်ကူရေးအရာပါစင်နေတယ်အများကြီးတက်ခဲ့ကြတာအများကြီးမှအများကြီးတက်ခဲ့ကြတာဒါပေမဲ့ကျွန်တော်တို့သွားခြင်းနဲ့ဒီမိုကရေစီအဲ့ဒီတက်ခဲ့တဲ့လူတွေကဒီနေ့ဒီမိုကရေစီအောင်နေကြတာကျွန်တော်သွားခြင်းနဲ့ဒီမိုကရေစီစနစ်နဲ့ကျွန်တော်သွားခြင်းနဲ့တာယာတဲ့လူပေါင်းဖို့ပြတိုးတက်တဲ့လူအဖွဲ့အစည်းမှာအဲ့လိုအမျိုးသမီးများကိုတပတ်သက်ချိုးချိန်ပြိုလိုခြင်းအခုလိုမျိုးကာမကိစ္စနဲ့ပတ်သက်တာများကိုချုပ်ချခြင်းပြောဆိုခြင်းများရေးသားနေခြင်းများမျက်နှာဖုံးတွေနဲ့ရေးနေခြင်းများကိုလုံးဝလက်မခံတဲ့လူအဖွဲ့အစည်းပါဒါလေးကိုကျွန်တော်ကမိမောင်းထုတ်ပြခြင်းနဲ့အတွက်ဒီ business instant ဆိုတဲ့ကားကိုပြောကြည့်တာပါအဲ့ဒီကားကိုလည်းယူကြည့်လိုက်ကြပါအဲ့ဒီတိုင်းပါပဲ Sharon Stone ကားပါကျွန်တော်တို့ခေတ်ကာလကတော့နာမည်ကြီးကားတကားပေါ့Sharon Stone ကကျွန်တော်တင်တယ်အလှမယ်ထင်ပါတယ်နာမည်ကြီးရုပ်ရှင်ကားပါဒါပေမဲ့အဲ့ဒီအတိုင်းမနေ့က UK နိုင်ငံရဲ့ The Mail Sunday သတင်းစာမျက်နှာဖုံးမှာကိုအဲ့ဒီဓာတ်ပုံကြီးနဲ့ကိုထည့်ပြီးတော့လွှတ်တော်အမတ်တွေကပြောပါတယ်ဆိုအခုကအဲ့ဒါခရက်ကဘယ်လောက်ထိရိုက်နေလဲဆိုအေးဘယ်သူပြောတဲ့လွှတ်တော်အမတ်ကဘယ်သူလဲအဲ့ဒီတာကိုမင်းအဲ့ဒီတာကမပြောဘူးဖြစ်နေတယ်ဒါပေမဲ့ဝန်ကြီးပြောတာစုံစမ်းစစ်ဆေးရတော့မှာလုံးဝခွင့်မလုပ်ဘူးတီးလည်းမခံဘူးအဲ့ဒါမျိုးလူမျိုးကိုဦးကြီးချုပ်သုံးနှုန်းသွားတဲ့စကားကျွန်တော်စကားမဟုတ်ဘူး The Terror of the Art ကမ္ဘာမြေကြီးရဲ့အကြံဖက်သမားတွေပဲဒါဒီဒါဒီကိုကျွန်တော်တို့ကဘုဒ္ဓတာအနေနဲ့ UK လူနိုင်ငံ UK လူလွှတ်တော်မှာတော့ UK နိုင်ငံသတင်းစာတွေမှာတော့ဒါမျိုးယောက်ျားကြီးစိုးဝါဒသမားတွေရနေပြီနိုင်ငံရေးကိုအသုံးချပြီးတော့တစ်ဖက်ကဒီလူတိုင်းတန်းတူအခွင့်အရေးရှိတယ်နိုင်ငံရေးသမားတယောက်ရဲ့ကိုအရှက်ခွဲခြင်းပေါ့ကြောချင်တာကသူ့ရဲ့ကာမနဲ့ဝန်ကြီးချုပ်ကိုဆွဲမြူဆွဲတယ်ဆိုတဲ့ပုံစံနဲ့ရေးသားခြင်းသည်အလွန်အမတန်အောက်တန်းစားဆန်တယ်ယုံညံ့တယ်အတွေးခေါ်တွေပဲအဲ့ဒါကိုလေဘာပါတီကောင်းဆောင်ကမဆာဆာကီးမားလည်းအကြီးအကျယ်ကန့်ကွက်တယ်အထူးသဖြင့်လေဘာပါတီကအမျိုးသမီးခေါင်းဆောင်တွေအကြီးအကျယ်ကန့်ကွက်နေတာနောက်ဆုံးဝန်ကြီးချုပ်ကလည်းပထမနှုတ်ပိတ်နေတယ်ဟာဒီမနေ့ကတနေ့ကုန်တနေ့ကုန်အစ္စလမ်ဖြစ်နေတယ်ညကျတော့သူ Twitter မှာတက်ရည်ပြီးဒီနေ့အင်တာဗျူးတွေမှာမေးတဲ့အခါမှာသူကိုယ်တိုင်ကဆောက်ပြောပါပြီပေါ့အဲ့တော့အမျိုးသမီးခေါင်းဆောင်များအမျိုးသမီးများကိုဒီလိုမျိုးစော်ကားလို့မရဘူးဒါလို့နှိုင်းရှင်ပြောလို့မရဘူးဆိုတာလေကျွန်တော်သွားခြင်းနဲ့စနစ်မှာကျွန်တော်သွားခြင်းနဲ့လာရတဲ့လူဖွဲ့စည်းမှာအထူးသတိထားဖို့လိုအပ်တယ်ကျွန်တော်တို့ရဲ့ခေါင်းဆောင်ကြီးကိုလည်းသူတို့အမျိုးစုံနှစ်ပေါင်းမြောက်များစွာဆွဆွဲခဲ့တာအားလုံးသိပါချိုးနေပြီးပြောခဲ့တာတွေမတရားလုပ်ခဲ့တာတွေအနိုင်ကျင့်ခဲ့တာတွေအဲ့ဒီထဲမှာမှဒီငါးနှစ်သက်တမ်းမှာသူတို့ဘလောက်တိတော့အနိုင်တွေကျင့်ခဲ့လဲဆိုတာကံကံရှင်ဖွင့်မပြောလို့တာကျွန်တော်တို့မသိတာအမှန်ကတော့ဒီ respect ဟုတ်ပါတယ် respect မပေးဘဲနဲ့နှိမ့်ချပြောဆိုပြီးတော့ဒီယောက်ျားဝါဒအ
မျိုးသမီးမုန်တီဝါဒပေါ့အဲ့ဒါကိုသူတို့က Miss Goodness လို့သုံးတယ်အဲ့ဒါကိုတော့ဒီမိုကရေစီလူ့ဖွဲ့စည်းမှာလုံးဝလက်မခံပါဘူးတဲ့အဲ့ဒါလေးကိုကျွန်တော်ကမျှဝေပေးချင်တာပါ Misogynist လို့သုံးတယ် MISOGYNIST အရင်စကလုံးလေးကိုကျွန်တော်ကဒီနေ့မျှဝေပေးလိုက်ချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရုပ်ရှင်ကားနာမည်က Basis Instant ပါကျေးဇူးများတင်ပါတယ်ဒါလေးကိုကျွန်တော်ဘူသူရအနေနဲ့တင်ပြပေးလိုက်ရတာပါမိဘများနေပါရှိဖြေပေးပါမယ်ဆူနီဂမ်ဘော့ဒီရှာရွန်စတုန်းကားပါမိုက်ကယ်ဒေါဂလတ်စ်နဲ့ကားပါကျွန်တော်တို့ဒီသမရမက်ခရွန်ကြီးနိုင်သွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ဒီကျွန်တော်တို့အတွက်တော့ကျွန်တော်တို့ကအတားနဲ့ပဲပြောပါမှာเนาะကျွန်တော်တို့ NUG အစိုးရအတွက်တော့ဒါကောင်းတဲ့နေပါအဲ့တော့အစိုးရဖွဲ့အပြောင်းလဲမဖြစ်တဲ့အတွက်သမ္မတမက်ခရွန်ရဲ့ယက်တီချက်မပြောင်းပါဘူးပြီးတော့ EU ရဲ့ယက်တီချက်လည်းမပြောင်းပါဘူးဘာလို့ဆိုတော့သမ္မတမက်ခရွန်နေရာမှာမစ်ဆစ်ပီနိုင်သွားရင် EU ရဲ့ယက်တီချက်တွေပါပြောင်းသွားနိုင်တယ်ပြီးတော့ EU ရဲ့ယက်တီချက်မပြောင်းပါဘူးနောက်ပြီးတော့ဥရောပနိုင်ငံများရဲ့ liberal democracy အောင်ပွဲပါ liberal democracy ဆိုတာကဟုတ်ပဲအစွန်းနှစ်ဖက်ကိုမရောက်ပဲမစ္စမပฏิပတာပါနော်ကျွန်တော်မြန်မာလူပြောရရင်တော့မစ္စမပฏิပတာနိုင်ငံကြီးလမ်းစဉ်ပါပြည်သူလည်းအရန်ကြည်တာမဟုတ်ဘူးစီးပွားရေးသမားတွေကိုလည်းအရန်ကြည်တာမဟုတ်ဘူးဂျားတွေကနေပြီးတော့ကျွန်တော်တို့ဒီဝင်းဝေးရေထက်ဝေးရေပေါ့နော်ကုန်ကြစေးတွေရေအဲ့တော့ဒီတာယာတဲ့ဒီ decent life လို့ခေါ်တယ်ကုန်သိကရှိတဲ့လုံခြုံတဲ့ဘဝတွေကိုတို့ဂျားတွေကနေပြီးတော့မျှဝေပြီးသွားတယ်စနစ်တစ်ခုပါအဲ့ဒီစနစ်ကိုကြည့်သွားတာပေါ့အရန်လက်ရဇွန်ရောက်သွားရင်တော့အာဏာရှင်စနစ်ကိုရောက်သွားတာအာဏာရှင်စနစ်ကအမျိုးသားရေးကိုဥတည်တာလူမျိုးကြီးဝါဒကိုတုတ်သွင်းတာဘာသာတရားတွေကိုအခြေခံပြီးလှုပ်ရှားတာအဲ့ဒါအာဏာရှင်ပဲဒေါသီမဟုတ်ရင်တော်တန်တိတ်လုပ်လိုက်တာအဲ့ဒီအာဏာရှင်စနစ်မှာကျွန်တော်တို့ဒီတော်တန်တိတ်လုပ်ထားမယ်တရင်တွေအမောင်းချထားမယ်ပြည်သူတွေကဘာမှအသိမပေးဘူးပြန်ပြောခွင့်လည်းမပေးဘူးသူတို့ပြောထားတယ်သူတို့ဖန်တီးပေးထားတဲ့အတိုင်းအလုပ်လုပ်ဆိုလို့ပဆိုင်ရဆိုရသူတို့နေသူတို့နေပြန်တော့မပြောနဲ့သူတို့နဲ့ပြေးလဲအောင်နေရင်ဘာပြဿနာမှမရှိဘူးထောင်းလည်းမကြဘူးအေးစေးပျော့ပျော့ရွှေရွှေနေလို့ရတယ်ဒါပေမဲ့သူတို့ပေးထားတဲ့အခွင့်အရေးကတော့ပိုလာမတောင်းနဲ့မရဘူးကန့်တတ်ထားတယ်အကန့်တတ်ရှိတဲ့စနစ်ကျွန်တော်သွားကျင်တဲ့တာယာတော်လူပောင်ကကြတော့သူဦးကြီးတူဦးကြီးစီကိုတတ်ဆိုင်ရအစိုးရအကန့်တတ်မခံတဲ့စနစ်ဒါကြောင့်ဒီနိုင်ငံမှာ ID ကတော့မရှိဘူးကျွန်တော်ပြောပြီးသား UK နိုင်ငံမှာမှတ်ဖို့တည်းမရှိဘူးနော်အစိုးရကကန့်တတာကိုလက်မခံတဲ့စနစ် CCTV တက်တာတွေကိုလက်မခံတဲ့စနစ်ကိုဟိုဘယ်သူမှထိတ်ချုပ်တာကိုလက်မခံတဲ့စနစ်ကဒါဒီမိုကရေစီစနစ်ပဲအဲ့တော့ဒီနေ့ကျွန်တော် UK ဝန်ကြီးချုပ် Boris Johnson ကကုလသမဂ္ဂအတွင်းမှူးချုပ် Master Gourres ကိုသတိပေးလိုက်ပြီသူကအင်ကာနေမှာပူတင်နဲ့တွေ့မယ်ပူတင်လှုပ်ရှားတော့မယ်မင်းကိုမင်းအထူးသတိထားပါကျွန်တော်ပြောချင်တာသဘောပေါက်လားသူဟုတ် sorry သဘောပေါက်လားမဟုတ်ကျွန်တော်ပြောချင်တာက UK ဝန်ကြီးချုပ်ဒီနေ့ sorry เนาะ UK ဝန်ကြီးချုပ်ဒီနေ့ပြောသွားတာကအတွင်းမှုချုပ်ကူတာရက်မင်းကိုပူတင်လှုပ်ရှားလိုက်မယ်သတိထားပြောချင်တာကပူတင်ကသူနန်းသက်ခံတာကိုလှုပ်ရှားပြီးတော့ကုလသမဂ္ဂအတွင်းမှုချုပ်ကတည်းစင်ငင်းချင်းလှုပ်ခိုင်းရင်လက်မခံနဲ့ဒါကိုပြောချင်တာကျွန်တော်တို့ဂျီငါကြီးနိုင်ငံ Boris Johnson ကပူတင်အရည်အတူအတွင်းမှုချုပ်ကအခုဟိုတနေ့ကပူတင်နဲ့ဆွေးနွေးပြီးတော့ပူတင်နဲ့ဒီတဆင့်ဒီအင်္ဂါနေ့မှာသူတွေ့မယ်ပြီးတော့ယူကရိန်းသမ္မတတွေ့မယ်အဲပူတင်ပြောတာကိုပူတင်အမင်းကိုလှုပ်ရှားလိုက်မယ်သတိထားသူတို့ခေါင်းဆောင်တွေကကောင်းကောင်းမြင်တယ်ကျွန်တော်တို့ကိုဗစ်ကာလတုန်းကလည်းရုရှားကလှုပ်အော်တိရုတ်ကလှုပ်ရှားသွားပြီ WHO ကိုလှုပ်ရှားသွားတာအဲ့တော့ကမ္ဘာမှာတိဆောက်ထားတဲ့ဒီအဖွဲ့အစည်းတွေကိုဒီနိုင်ငံတွေကကောင်းကောင်းလှုပ်ရှားတတ်တယ်အဲ့ဒီအဖွဲ့အစည်းရဲ့ကာဘာကိုယူတတ်တယ်အဲ့တော့ကိုဗစ်တုန်းကလည်း WHO ကိုတရုတ်ကလှုပ်ရှားခဲ့ပြီးအကမ္ဘာကလည်းပြောခဲ့တယ် WHO ခေါင်းဆောင်တွေကသူ့ဘက်ကပါပြီးကာဘာပြောတော့ကမ္ဘာကဘာပြန်ပြောရမှာမသိဘူးအခုလေကုလသမဂ္ဂအတွင်းမှုချုပ်ကိုပူတင်ကလှုပ်ရှားသွားလို့မယ်မင်းသတိထားဆိုပြီးတော့ဒီနေ့မနေ့ပဲကျွန်တော်တို့ဝန်ကြီးချုပ်ကသတိပေးပြီးစကားထုတ်ပြောတယ်အဲ့တော့ဒီတိုင်းရင်းတမန်ကြီးကအဲ့လောက်မလုပ်ဘူးအာဏာရှင်တွေကအဲ့လိုမျိုးလှုပ်ရှားတာအယံတော်တယ်
အဲ့တော့ဒီကျွန်တော်တို့ကတော်လိုင်းကြီးပေါ့နော်ဒီတွင်တော်လိုင်းကြီးကအရှိန်ဟုန်နဲ့သွားနေတာပါအစွင်အားလုံးကိုကျေးဇူးတင်ပါတယ်တနင်္ဂနွေလေးကြော်နေပြီဖြစ်တဲ့အတွက်ဒါဒီမလေးအလို့သွားမှာဖြစ်တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဒီကမန်ရှင်လုံးချင်တာကကိုကပြောဆိုနေမှုတွေကိုကအသွားသလံအပြောသလံအစားသလံအရေးသလံအဲ့ဒါတွေအားလုံးကဒီအာနာရှင်တွေကိုအသိမှတ်ပြုတယ်လို့သူတို့ပြီးတဲ့ခန္ဓာကိုသူတို့နမ်းတက်တာကိုကိုကထောက်ခံတယ်လို့မဖြစ်သွားဖို့အတွက်အထူးသတိထားဖို့လိုအပ်ပါတယ်အဲ့ဒီတော့လေမိတာကမ်ပိန်းကြီးလုပ်ပေးကြပါကလစ်တွေဒိုနေလေးများများလုပ်ပေးကြပါကလစ်ပေးကြပါကလစ်ကားတွေဖြစ်ဖို့လိုအပ်ပါတယ်အဲ့တော့ကုလသမဂ္ဂမှာကကျွန်တော်တို့ကဒီဥကြုံမထွန်ရှိနေတဲ့အတွက်ကျွန်တော်တို့ကအသာရနေတာပါစက်တင်ဘာလအထိကကျွန်တော်တို့ကခိုင်နေပြီဒါပါဟိုဆိုလိုချင်တာကဒါဒီကကလစ်လုပ်ပေးကြပါကလစ်ကားတွေများများလုပ်ပေးကြပါမြေတားကံပေးလုပ်ပေးကြပါများများကလစ်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ပြောပြသားပါမနေ့ဖြင့်6ရက်6ညဇတိုက်ကျွန်တော်ဒီညစပြီးအလုပ်စင်မှာဖြစ်တယ်ကျွန်တော်ရမနေ့ပိုင်း live ဒီနေ့လေ2နာရီခွဲပေါ့ကျွန်တော်ဒီက UK အချိန်8နာရီပါဝင်ခြင်းဆိုတော့နေ့လေ2နာရီဟမ်8နာရီဆိုတော့ sorry 3နာရီခွဲပြင်မှာပေါ့9နာရီခွဲกว่าတာလीအဲ့နာရီခွဲဆိုတော့ပြောမယ်နေ့လေတနိုင်ခွဲနေ့လေတနိုင်ခွဲနဲ့နှစ်နိုင်ကြာဖြစ်မှာပေါ့ရှင်းနိုင်ဆိုရင်၅နိုင်ခွဲกว่าတယ်ဆိုတော့ဆန္ဒနိုင်တနိုင်ခွဲတနိုင်ခွဲနေ့လေတနိုင်ခွဲပေါင်းကြည့်မှာကျွန်တော်မနေ့ live လာမှာပါဘာလို့ကျွန်တော်အလုပ်ကပြန်လာပြီးမအိတ်ခင်မှာမနေ့ live လွှဲမှာပါပြီးမှကျွန်တော်အိယာနိုးလာတဲ့အချိန်ကြတော့ဒီအနေနဲ့နာနိုင်သူရန်ကုန်ချင်းညနေ9နာရီကိုပေါဝင်ခြင်းနဲ့9နာရီကြားထဲမှာဖြစ်မှာပါ6ညဇာတိုက်ပါတရင်လာအင်္ဂါဗုဒ္ဓဟူကြားရပြီးတောက်ကြစနေညတိပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ဒေါ်လာရေးနိုင်နေပါပြီမင်္ဂလာပါ